သာသနာတော်နှစ်2551ခုနှစ်ကောဇာတက္ကရာ1369ခုနှစ်တပေါင်းလ33ရက်တက္ကရာ2008ခုမလ19ရက်ပဲခုတိုင်ကဝမ်းမြို့နယ်လက်ပံကုန်းကြီးရွာအောင်သိတိကျောင်းတိုက်ကြီးမှာရုဒ္ဓကျင်းမြောက်စင်ကျင်းပပြုလုပ်တော်မဂ္ဂဝိပဿနာ9ရက်စက္ကန့်6ရက်မြောက်နေ့ညာပိုင်းတရားဖြင့်ဟောကြားအပ်တော်အင်္ဂုတ္တရနိကေသက္ကနိပအင်္ဂုတ္တပါဠိတော်မရဏတတိတုတ်ထုံလို့ဟောကြားအပ်တော်အတိကိုမမေ့မှကုသိုလ်ကိုမမေ့မှတရားတော်ဒီတရားတော်ကိုမဟောကြားမနာကြမီမှတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုအစိမ့်ညာလေးပါဘုရားရှင်ခိုးနဲ့ရှိခိုးကြည်ညိုပါမယ်။လေးလေးစားစားလက်ဥချီမူလို့အာယုံပြုထားကြပါ။တိပင်းသာတ္တကတယံတိတွေ့သတ္တရောနဝေကန္တာ။ရူပေခောတိလူခေဓမ္မေပတ္တနာတိယိနမေတိယံတိစီဝိမိတုနတ်ပြမတ္တဝါတို့ကိုသင်္ချာခွဲမှုသုံးစုသုံးပုံပြု၍တွင်ယံတနစုနှစ်ပုံသောနတ်ပြမတ္တဝါတို့သည်ရူပေယုတ်ရေအစဉ်လှပခြင်း၌ပတ္တနာတ္တာရှင်ဆိုကြည်ညိုကြလေကုန်၏ပင်စံတိစီဝိမိတုနတ်ပြမတ္တဝါတို့ကိုသင်္ချာခွဲမှု၅စု၅ပုံပြု၍သတ္တရောအန္တာလေးစုလေးပုံသောမြတ်သတ္တဝါတို့သည်ကောတိကျောသတ္တရင်တန်ကောင်းခြင်း၌ပတ္တနာတ္တာရှင်ဆိုကြည်ညိုကြလေကုန်၏ကာတိယံတိတတ္တအန္တိစီဝိမိတုနတ်မြတ်သတ္တဝါတို့ကိုသင်္ချာခွဲမှုဆယ်စုဆယ်ပုံပြု၍နဝအန္တာကိုးစုကိုးပုံသောမြတ်သတ္တဝါတို့သည်လူခေပစ္စည်းလေးဖြာကိလေသာခေါင်းမခြင်း၌ပတ္တနာတ္တာရှင်ဆိုကြည်ညိုကြလေကုန်၏ကာတိယံတိစီဝိမိတုနတ်မြတ်တတဝါတို့ကိုသင်္ချာခွဲမှုတသိန်းစုတသိန်းပုံပြု၍ဧကန္တတစုတပုံသောနတ်မြတ်တတဝါတို့သည်ဓမ္မေသီလသမารိပညာတိဟုသောဂုံတရားတို့၌ပတ္တနာတ္တာရှင်ဆိုကြည်ညိုကြလေကုန်၏တေဟိထောရူပမန္နာပုဂ္ဂိုလ်ဘောဓမန္နာပုဂ္ဂိုလ်လူခပမန္နာပုဂ္ဂိုလ်ဓမ္မမန္နာပုဂ္ဂိုလ်၄မျိုးတို့သည်ပတ္တာဓိတ္တဘာတ္တာရှင်ဆိုကြည်ညိုကြကုန်သောယေခုနာကျင့်တူဘဝဆိုင်တမစင်ညာလေးပါဂုံတော်များတို့သည်တန်တိအချင်းရှာမြင်အဖြစ်များပြားပုံသည်ရှိကြပါပေကုန်၏ဒေထူတူဘဝဆိုင်တမစင်ညာလေးပါဂုံတော်များတို့ကိုအဟံသူတော်သူမြတ်လေးနတ်တို့ကျေနရမြောဖျားတပိတော်သည်နမေနမာမိမင်္ဂလာဆန္ဒလည်းဥစ္စာ၌ကြည်စွာကောယောပူဇော်မြတ်သောကိုယ်၏ရှုပ်ရွေးရှိခိုးခြင်းသည်အထုမင်းညာမစဲအမြဲမကွမ်းမဆွမ်းမသွေးဖြစ်ပါပေ၏ဣမိနဗုဒ္ဓပဏာမိနဣသို့ဘုရားရှင်အားရှိခိုးကြောင်းဖြစ်သောပဏာမကုသိုလ်စေတနာကြောင့်မေမောင်သေးခင်အောင်ကြွေးတင်၍အောင်မြင်ရမြောဘုရားတပည့်တော်ဤဟောတုံမကမအောင်သေးခင်အောင်ကြွေးတင်၍အောင်မြင်ရမြောအလူရှင်များနှင့်တကွာတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဤယထိတ်စီတတ်သောအချင်းချင်းလိုရှိရတောင်းနာသည့်ကောင်းကျိုးချမ်းသာစက်ပြေမင်္ဂလာထွေထွေသည်ယထိတ်ဇာတိယံချင်းချင်းလိုရှိရတောင်းနာသည့်အတိုင်းဓမ္မိဇတုခင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံကြီးအံလောက်ချီရအောင်ကြီးပြည့်စုံပါစေတည်း။အာမင်ဘုရားရှင်ကိုရောင်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်မှာယနေ့မိမိတို့တွေအတိအသေးကိုစွန့်နိုင်တဲ့ဘက်ကနေပြီးတော့ဒီခုနှစ်ရက်စက္ကန့်ကြီးမှာအာယုံစွန့်နေနေစွန့်နေအာယုံချိုခွဲနေချိုခွဲနေနေပိုင်းဖြောရည်တည်းဓမ္မယုံအလူတွေဘုံညာရမကြောင့်တဲ့အတွက်ဆံလူကြတဲ့အလူတွေဓမ္မပူဇာလူတွေနဝကမ္မအလူတွေဝိယဝစ္စာအလူတွေများသောအားဖြင့်ကုသိုလ်ပြုချတာတနှစ်မှာစက္ကန့်ပွဲတစ်ကြိမ်ဆိုတော့တနှစ်တော့ကုသိုလ်လေးပြည့်ပြည့်ဝရမသွားဘူးလားရပါပါဘုရားကိုယ့်ရဲ့သက်တမ်းကိုကိုပြန်ကြည့်ရင်
တနည်းကိုစောင့်လူရတဲ့ကိစ္စတနည်းမှာတော့အာယုံလေးပြုတ်လိုက်တော့တနည်းမသေးရင်တနည်းတော့ကုသိုလ်ပြုတ်ခွင့်ရှိတယ်ပေါ့မှန်ပါပါသေသွားခြင်းတော့ဒီကုသိုလ်ရပါမလားမရပါဘူးခင်ဗျဒါလို့ဆိုရင်ကိုကဩတနည်းဆိုရင်သိကျဲတာပဲ6လလောက်လေးအာယုံပြုတ်မယ်ဆိုရင်6လတကြိမ်ကုသိုလ်မရဘူးလားမှန်ပါပါဒါမြင်တနည်းနဲ့6လဘယ်ဟာကောင်းအော်6လလည်းပဲကွာသက်တမ်းကသိပြီးတော့အာယုံပြုတ်ရတာသိမချသေးဘူးဟေ့တလတစ်ကြိမ်ညာအာယုံပြုတ်နိုင်ရင်တလတစ်ကြိမ်ကုသိုလ်မရဘူးလားမရပါဘူးဗျာ။ဒါမြင်တနေ့တစ်ကြိမ်ကုသိုလ်6လတစ်ကြိမ်ကုသိုလ်တလတစ်ကြိမ်ကုသိုလ်ဘယ်ဟာကပိုစွမ်းအားကြီးမရပါဘူးဗျာ။တလတစ်ကြိမ်လုံနိုင်ရင်စွမ်းအားကြီးတာပဲမရပါဘူးဗျာ။အဲ့တော့ကိုကတနေ့လောက်ပဲအာယုံပြုတ်ရင်တနေ့တစ်ကြိမ်ပဲရမှာပေါ့မရပါဘူးဗျာ။မသိရင်တော့ဟုတ်တာပေါ့နော်မရပါဘူးဗျာ။ဒီခန္ဓာကိုယ်ကြီးရဲ့သက်တမ်းကိုသိချာပြန်ကြည့်ရင်မရေရာတဲ့နေခြင်းနဲ့နေရတာသိချာပြောရင်တော့နေရမှာလားသိရမှာလားသိရမယ်ခန္ဓာကိုယ်ကြီးကိုယနေ့တော်စင်များကိုသိချာမေးကြပါလေကိုယင်နေရှိတဲ့အတိုင်းပြောစမ်းမှာသိဆိုတဲ့စကားကိုကြားကြလားမကြားပါဘူးဗျာတွင်ကြီးတဲ့အဖြေကတော့မကြားကြပါဘူးမနေ့စောစောစီစီသိဆိုတဲ့စကားလေးများပြောဆိုမိရင်အဲ့ဒီပြောတဲ့ပုဂ္ဂိုလ်ကိုငေါက်လိုက်ငန်းလိုက်ကြတာမနေ့စောစောစီစီမင်္ဂလာမရှိတဲ့စကားမပြောစမ်းနဲ့နမိတ်မရှိနမမရှိစကားတွေဒီပေါ်မှာလာမပြောနဲ့အော်တယ်ငေါက်တယ်စူတယ်ဆိုတဲ့အတန်လေးထွက်မလာဘူးလားဘာညာကြမိလို့သိဆိုတဲ့စကားလေးကြမိတာနဲ့ကိုတော်စင်မြတ်မှာတီစားနဲ့တွန့်တလုံးမျိုးတကယ်ကိုပဲမကြောက်ဝင့်မနာသာကြောကြဆိုကြငေါက်ကြနဲ့အမင်္ဂလာလို့ထင်ခဲ့ကြတဲ့အတွက်ကြောင့်မလို့ဒီသေးဆိုတဲ့စကားလေးကိုမကြားကျင်လို့အသေးကိုမိခဲ့ကြတယ်အသေးကိုမိတော့လည်းပဲလောကီစည်းစိမ်အတွက်ကိုသာအာယုံပြုတ်ပြီးတော့ရုပ်တံလှုပ်ရှားတဲ့သက်တမ်းကြီးပြန်ကြည့်လိုက်ရင်ယနေ့တိုင်အောင်မကုန်ခဲ့ဘူးလားမကုန်ပါဘူးအဲ့ဒီကုန်ခဲ့တဲ့သက်တမ်းကြီးကိုပြန်ကြည့်တော့အတုံးချခဲ့တာလားဖြုံးခဲ့တာလားမကုန်ပါဘူးလောဘဒေါသမောဟတွေနဲ့နော်အဲ့ဒါကအသေးစကားကိုမကြားကျင်တဲ့အတွက်ကြောင့်မလို့ဒီအကုသိုလ်တရားတွေဟာနေ့စဉ်နေ့စဉ်ကိုယ့်ကိုဖုံးအုပ်သွားတာဟာတဲအကြီးတံပါလာလို့မမြင်လောက်အောင်ကိုရင်နာစရာကောင်းတာကဘယ်သူဖုံးလို့ပါလဲအဝိဇ္ဇာလက်ချက်ကြောင့်ယနေ့တော်စင်များအမောင်တိုက်ခြင်းမှလမ်းပြောင်းနေတာဟာဩငါတို့တွေကိုခုနှစ်ရက်စခန်းမှာဟိအဖို့တန်တဲ့တရားတွေကြီးပဲကျေးဇူးပြုသွားတယ်လို့နားလည်လိုက်ပါဇလန်းလေးပေါ်မှာမျောပြီးဟောရင်လည်းမရဘူးလားဆိုရပါတယ်ဒါပေမဲ့အချင်းဆိုတာကရှိနေတယ်။မှန်ပါဗျာ။တစ်ချုပ်ချုပ်နဲ့သင်နေကြတာကနေလားများလား။မှန်ပါဗျာ။တက်တန်းတွေကတပြေးပြေးနဲ့နေလာတာနေလာတာဟာရက်တွေကုန်သွားတိုင်းကိုတက်တန်းပိုးစီတာလားတိုးလာတာလား။မှန်ပါဗျာ။တတိမပြုတ်နိုင်ပဲနဲ့ကျဲမှန်တန်ဆွမ်းရင်ငါသွားနိုင်သေးတယ်၊လာနိုင်သေးတယ်၊နေနိုင်သေးတယ်ဆိုပြီးကိုယ့်ကိုယ်ကိုအားရကျဉ်းလို့နေတဲ့ပုံကိုယ်တွေဟာအဝိဇ္ဇာဖုံးတော့မမြင်ခဲ့ဘူး။မှန်ပါဗျာ။ဌာနရဲ့အချို့မျိုးအောက်မှာနေ့စဉ်နေ့စဉ်မိုက်ခဲ့တာလည်းပဲတက်တန်းတွေတော်တော်ပုံသွားပြီ။အသေးသာဥသွားရင်ကိုကျိုးမနေဘူးလားမနေပါဘူးခင်ဗျာတနေ့တနေ့ဟောဒီမှာလှုပ်ရှားနေတဲ့အရာတွေကအနာဂတ်ကိုသွားဖို့အသေးလေးနိလာတိုင်းနိလာတိုင်းမှာဘာတွေမျက်စုဆောင်ထားလဲပြီးတော့လောဘဒေါသမောဟတွေတောကဖြစ်ကြည်ွားတွေဒါတွေနဲ့သာအကောင်းပြီးတော့အချင်းတွေကိုဖြုံးခဲ့ကြတယ်အခုလိုစကံပေါ်လေးတနေ့ကျုံလို့အားရပါရတူလိုက်ရတဲ့အချင်းမသေးသေးလို့ပေါ့နော်ဟောဒီမျိုးစေ့ကိုကြက်ချခဲ့တဲ့ဒကာကြီးကိုအောင်ကြီးသူ့ရဲ့သရတရားတွေသူ့ရဲ့စွန်အားတွေအလွန်ကြီးခဲ့ပါတယ်ဒီပန်းချက်တွေသိကြည့်ခဲ့ပါတဲ့သို့တော်လည်းတက်တန်းကသူ့ကိုဆက်လက်နေခွင့်မပေးတော့တစ်နှစ်လောက်ပဲပြုတ်လိုက်ရတယ်မပြီးသွားဘူးလားပြီးပါပါခင်ဗျာကဲသူ့မှာကစိတ်တိုင်းကြအာရပါရပြုတ်ခွင့်ရလားမရပါဘူးခင်ဗျာသူသိပြုတ်နေတာပေါ့ဒါပေမဲ့ပြုတ်လို့မရတော့အောင်ကိုဖြတ်ခနဲ့တည်သွားခဲ့ရတယ်ကျန်တဲ့ပုံကိုယ်ကြီးကမတည်သေးလို့ဆက်ပြီးတော့လှုပ်ရှားခွင့်ရနေတဲ့ခိုက်တန့်လေးမှာတစ်နှစ်မှာတစ်ချိန်ရဲ့ပြောလိုက်ပါကဲကိုကအိုးနောက်မကြရင်ငါတို့တူမယ်ကွာဒီလောက်လေးအာရုံပြုတ်ထားတယ်ကုသိုလ်လေးတော့ဖြစ်သားပဲတော့တော်လေးပဲအဲ့ဒီနှစ်ဖြည့်ကိုတက်တန်ကိုအာမခံချက်ရှိလားမရှိပါဘူးဗျာဒါပေမဲ့သေဆိုတဲ့စကားကြားကျင်လားမကြားကျင်တဲ့အတွက်တနည်းတနည်းသေဆိုတဲ့စကားလာပြောတဲ့ပုဂ္ဂိုလ်တော်ရန်သူအဲ့ဒါလို့မကြားကျင်တဲ့အတွက်ကြောင့်မလို့အမင်္ဂလာစကားတွေလာမပြောနဲ့ဆိုပြီးနမိတ်မရှိနမမရှိနဲ့အော်ငေါ့လို့ထားလဲအချင်းချင်းပဲဘာမကြားကျင်လို့ဒီခန္ဓာကိုယ်ကြီးကတနေ့တနေ့ဘယ်သွားနေတော့ဘယ်သွားနေတာလဲသိနေပါပါဘုရားလုံရင်ကရင်နဲ့လဲအသိနေပါပါဘုရား
ဖဲကောက်ရင်းနဲ့လဲဖဲဆိုင်ရင်းနဲ့လဲဆန်းချင်ရင်းနဲ့လဲနားတယ်ကိုမရှိပါဘူးအဲ့ဒီနားတယ်ကိုမရှိတဲ့အသေးကိုတရွတ်တရွတ်နီးလာတာတော့လည်းပဲယနေ့တိုင်အောင်တော်စင်များသိဆိုတဲ့စကားမကြားချင်ရဘူးအဲ့လိုမကြားချင်လို့အသေးကိုမိရောနေကြတော့လောဘတွေဖြစ်နေတိုင်းဖြစ်ဒေါသတွေဖြစ်နေတိုင်းဖြစ်မောဟတွေဖြစ်နေတိုင်းဖြစ်နေဒီပုံပုံတွေတက်တန်းတွေကုန်လာတဲ့အချိန်အောင်ကုသိုလ်နဲ့အကုသိုလ်ဘယ်ဟာတွေကြီးထွားတာအာဟုတို့ရှိတဲ့ပုဂ္ဂိုလ်မင်္ဂလာလားအမင်္ဂလာလားအမင်္ဂလာပါဗျာသိဆိုတဲ့စကားကိုအမင်္ဂလာခြင်းပြီးမကြားခြင်းတဲ့ပုဂ္ဂိုလ်တွေဒီဘာတွေများတန်းစီသွားလဲပြီးတော့အာဟုတို့ကြီးပဲဒါမြင်မင်္ဂလာရှိတာအမင်္ဂလာဖြစ်နေတာအမင်္ဂလာပါဗျာဒီလိုတရားမျိုးနားဖို့မလွယ်ဘူးနော်မှန်ပါဗျာအခုလိုအနစ်ရှိတဲ့တရားတွေကိုနားရဖို့အရေးမှာနားကြတဲ့ပြိတ္တတွေကိုရှေ့ဘင်းကဟောကြတဲ့ဟုတ်ရှစ်ခိုးခဲ့တဲ့ဘုရားရှင်ခိုးလေးကိုပြန်အမှတ်ရစေခြင်းပါလေဘုရားရှင်ခိုးမှာပုဂ္ဂိုလ်၄မျိုး၄စားကိုခွဲပြားထားတယ်တရားနာလာတဲ့ပြိတ္တကြီးမှာရှင်းဥစွာသုံးစု၃ပုံပြုတ်လိုက်ရင်နှစ်စု၂ပုံသည်ဟောကြတဲ့ပုဂ္ဂိုလ်ရဲ့ရုပ်ရည်အစင်းမှာကျင်ပြီးတော့နာကြတယ်ဘေကူတော်ကအရေးစင်းလှပါတယ်ဘေကူတော်ကအရေးစင်းမလှပါဘူး ਨੇ ဒါလို့သုံးတက်ပြီးတော့နာကြနေရင်တရားအပြစ်ကိုမိပါမလားမိပါဘူးဘုရားရဲ့လူရင်းပန်းတိုင်းနိဗ္ဗာန်ကိုမြင်ဖို့မလွယ်တော့ဘူးဘယ်ဘောတင်နေလို့ရုပ်ရည်ဘောတင်နေလို့အဲ့ဒီပြိဿမျိုးတွေမှာလဲကိုမပါတာကတော့ဟိနောက်ပိုင်းကျပေါ်လာပါလိမ့်မယ်ဒုတိယပြိဿကိုဝေဖန်တဲ့အခါမှာလာနာတဲ့ပြိဿတွေကို၅စု၅ပုံပြုတ်လိုက်ရင်၄စု၄ပုံပြီးအသံပေါ်မှာတင်ပြီးတော့နားတယ်ဘေဘူတော်ကအသံကောင်းတယ်ဘေဘူတော်ကအသံမကောင်းဘူးနဲ့အသံပေါ်တင်ပြီးနားပြန်တော့လေတရားရဲ့အစင်နဲ့သိပါမလားမသိပါဘူးခင်ဗျာအဲ့ဒီပြိဿက၅ပုံပြင်၄ပုံရှိတယ်ဆိုတော့အင်းအားမကောင်းဘူးလားကောင်းပါပါခင်ဗျာဒီပုဂ္ဂိုလ်လည်းပဲဟိသာသနာတော်နဲ့ဆုံရတာဟာကံဘုံမရှိတော့အောင်ကိုတရားအနည်းနဲ့လွဲတဲ့အတွက်ကြောင့်မလို့ဒီနာမည်နဲ့မဟန်သေးဘူးပေါ့တတိယပုဂ္ဂိုလ်အမျိုးသားကိုဝေခံကြတဲ့နေရာမှာတရားနာတဲ့ပြိတ္တတွေကိုစေစုစေပုံပြုတ်လိုက်အားကောင်းလာတဲ့ကိုစုကိုပုံဟာခေါင်းပါတဲ့အကျင့်နောက်မှာဘယ်ကိုတော့ကတော့ဒီဘယ်နေရာမှာတတ်တလို့စားပြီးတော့အကျမ်းမြင်နေရတယ်ဟဲ့ဆိုရင်အဲ့ဒီနောက်ကိုတယုံနဲ့သွားချပြီးအဲ့လိုတယုံသွားကြတာကတရားနာမယ်လို့ပြောပင်နဲ့တကယ်တမ်းကျတော့ကိုစီပွားရေးအတွက်ကိုသာသိတိလေးတင်ပြီးပြန်လာခဲ့ကြတာတရားနာရတာပြောတာနာရလားနာပါဗျာကဲအဲ့တော့တရားအစီအမစ်တွေနဲ့လွဲသွားတော့လေမနစ်နာဘူးလားနာပါဗျာကဲနောက်ဆုံးပြိဿတ်ကိုဝေဖန်ပြတဲ့နေရာမှာတရားနာတဲ့ပြိဿတ်တွေကိုတသိန်းစုတသိန်းပုံပြုတ်လိုက်ပါအလုံးကိုရှားပါးနဲလာတဲ့တဦးတယောက်သာလျင်သစ္စာတရားခန္ဓာတရားအာရဏတရားနိဗ္ဗာန်အကြောင်းတရားဆိုတဲ့အနစ်ကြတဲ့တရားကိုနားလို့တဲ့သဘောရှိကြတယ်တသိန်းမှာဘယ်နှယောက်မရှားဆုံးဘူးလားရှားပါဗျာအခုဟောဒီဓမ္မယုံထဲမှာရောက်နေကြတဲ့တရားနာပရိသတ်တွေဒီတသိန်းတယောက်နှုံးနဲ့ပါတယ်နော်ညစဉ်ညစဉ်ဟောဒီတဲ့နေရာမှာတော်တော်များများကိုဟိအငူအဆက်တွေနဲ့ဇန်နန်းနေနဲ့ဟောနေတာဟုတ်သလားဟုတ်ပါဗျာခန္ဓာပြဟောနေတာနော်ခန္ဓာနှစ်ယောက်တရားဆိုတာနာဖို့လွယ်ရဲ့လားဟောတဲ့ပုဂ္ဂိုလ်ကလည်းဟောဖို့မလွယ်ပါဘူးတန်တရာမှာတန်ပြန်နဲ့ကနနာရဖို့လည်းမလွယ်ပါဘူးဒီအဲ့ဒီတရားတွေကိုပဲညစဉ်ညစဉ်နဲ့ထက်တန်တဲ့တရားတရားနဲ့လာရောက်နာနေတဲ့သူကလေးကအော်ငါတို့ဒီဒီတသိန်းတစ်ယောက်ထဲမှာပါတာကဝမ်းမြောက်စရာကောင်းလိုက်တာအဲ့ဒီပုံကိုယ်တွေအတွက်ကိုလည်းပဲယနေ့ညတတော်စင်များအစီအနစ်ဒီဒီထုတ်ဖို့ဟောသွားမှာဖြစ်တဲ့အတွက်ကြောင့်မလို့သိဆိုတဲ့ဇာကားလေးတစ်လုံးပြီးဘလောက်မင်္ဂလာရှိတယ်ဆိုတာကိုယနေ့ညသိလိုက်ရင်ပြောပါပြောပါဖြစ်တော့မှာနော်ယနေ့သိဆိုတဲ့ဇာကားကြားချင်လားမကြားချင်ပါဘူးသိဆိုတဲ့စကားကိုကြားကိုမကြားချင်ဘူးဒါမြင့်ခန္ဓာကိုယ်ကြီးကလည်းပဲမသိရမှလားသိရမှာသိရပါဘူးဟောဒီခန္ဓာကိုယ်ကြီးကအသေးသေးတစ်ဖြည်းဖြည်းဝေလံနီလာလားသိရပါဘူးဩဟောဒီခန္ဓာကိုယ်ကြီးကအသေးကတရွေ့ရွေ့နဲ့နီလာတယ်ဘလောက်တောင်နီးကပ်နေလဲပြီးတော့ကိုယ့်ရဲ့ခြေတလန်းလေးသတိထားကြည့်စမ်းသိရပါဘူးခြေတလန်းလေးကိုသတိထားကြည့်လိုက်ရင်မိမိတို့ရဲ့ဘယ်ခြေလေးတလန်းလှမ်းလိုက်တယ်တခါညာခြေလေးတလန်းနှမ်းလိုက်တယ်။အဲ့ဒီအချိန်ကမှခြေလက်နှလက်မရဘူးလား။မရပါဘူး။ဘယ်ခြေလေးလမ်းတော့ကလှမ်းကျင်တဲ့စိတ်ကနံ။လှမ်းလိုက်တဲ့အမူအရာကယုတ်။ဘသူနဲ့ဘသူ။အဲ့ဒီယုတ်နံလေးပေါ်ရင်ရှင်ွက်မရဘူးလား။မရပါဘူး။ကဲဘယ်ဘက်ကလမ်းတဲ့ခြေလမ်းလေးမှာယုတ်နံလေးအစားထိုးလို့လမ်းခွင့်ရတဲ့အခါမှာရှင်နေတယ်။မရပါဘူး။နောက်တခါညာဘက်မှာခြေလမ်းလေးတလန်းကပေါ်ပြီးအစားထိုးပြီးလန့်ကျင်တဲ့စိတ်နဲ့လန့်တဲ့ယုတ်လေးမပေါ်ဘူးလားမပေါ်ပါဘူးဘယ်ဘက်ကလန့်ခဲ့တဲ့ယုတ်ဉာဏ်ရှိသေးလားရှိပါပါဘုရားရှိပြီးတော့ရှိပါပါဘုရားမွေးပြီးတော့ရှိပါပါဘုရားဟ
ဟောတည်သွားတာမြင်တယ်နော်ဘယ်ဘက်ခြေနံလေးလှမ်းလိုက်တဲ့အခါမှာလှမ်းခြင်းစိမ့်တဲ့လှမ်းတဲ့ရုပ်လေးပေါ်ခဲ့တယ်ဒီရုပ်နံလေးပေါ်တော့ကရှင်ဝင်ရတယ်ဖြတ်ဆိုတည်သွားတော့ရှင်လို့ရသေးလားဒါပေမဲ့နောက်ထပ်ရုပ်နံလေးကအစားထိုးတာကညာဘက်ခြေနံကိုလှမ်းခွင့်ပြုလိုက်တယ်အဲ့ဒါကြောင့်မို့ဆက်ပြီးလှမ်းခွင့်ရတော့ဆက်ပြီးနေခွင့်မရဘူးလားနောက်တစ်ခါဘယ်ဘက်ခြေနံလေးလှမ်းခြင်းနဲ့စိမ့်တဲ့လှမ်းတဲ့ရုပ်ကအစားမထိုးရင်ညာဘက်ခြေနံလှမ်းရင်နဲ့နေရမှာလားတည်ရမှာလားဘလို့ဆိုရင်တော်စင်မြတ်ကခြေတန်းလမ်းနိုင်တယ်မှာငါဒီတလမ်းကြည့်တိုင်းသိနိုင်ပါလားနောက်တလမ်းလမ်းလည်းသိနိုင်ပါလားအဲ့ဒါလို့သိခြင်းတရားကအနိကမှာချင်းကြောက်ပြနေတာကိုမိရဲတဲ့ဆိုတဲ့ပုံကိုယ်လေးမကြားခြင်းမှုဆိုတဲ့ပုံကိုယ်လေးဒီအတိကိုမိရင်ဘာမိမဲကုသိုလ်မိမဲကုသိုလ်မိရင်ဘာတွေရမဲအကုသိုလ်ရရင်မင်္ဂလာလားအမင်္ဂလာလားသေးဆိုတဲ့စကားကိုအမင်္ဂလာလို့ထင်တဲ့ပုံကိုယ်တွေမကြားခြင်းရင်အမင်္ဂလာတွေတက်စီသွားပြီ။ပြောတယ်ပေါ့နော်။အမင်္ဂလာတွေတက်စီသွားရင်ကိုယ့်အတွက်နစ်နာတယ်။ဒါကြောင့်မလို့ယနေ့မင်္ဂလာရှိတဲ့တရားတွေကိုကောင်းစွာရပြီးတော့မှသေဆိုတဲ့စကားလေးတစ်လုံးတည်းသိကြံဖို့ရှိပါလားဆိုတာကိုမမိမလျော့နဲ့ကိုယ့်ကိုယ်ကိုအမြဲတမ်းနှလုံးသွင်းပြီးတော့စဉ်းကျင်နိုင်ဖို့အရေးဟာဟောဒီခန္ဓာကိုယ်ကြီးရဲ့သဘောတရားလေးကိုနားလည်ရမှာကအတုမေဇီဝိတံငါဤအသက်ဒီမမြဲပါတကားဒေတာအာယုံပြုနော်ဟောဒီခန္ဓာကိုယ်ကြီးဒီအသက်လို့ခေါ်တဲ့ယုံနံလေးဒီအစားထိုးရင်ရှင်ွက်မရဘူးလားအစားထိုးတဲ့ယုံနံဒီပင်ဖြစ်ပြီးရင်တမင်းပြက်တဲ့အတွက်ကြောင့်မလို့မမြဲတဲ့သဘောလေးမပေါ်လွင်ဘူးလားအဲ့ဒါလေးကိုသင်ခြင်းရမှာကအတုမေဇီဝိတံငါဤအသက်ဒီမမြဲပါတကားမြဲရဲ့လားမမြဲတဲ့တရားလေးကဩကိုယ့်ရဲ့တန်တမခြေတလန်းခြေတလန်းလေးကိုပြတော့ခက်ကျဲကျဲလေးဆိုတော့ကိုကပော့ပော့လေးလုံအောင်မှာအဲ့ဒါလို့ပော့ပော့လေးလုံမှာဆိုတဲ့အတွက်မမြဲပုံလေးကိုထပ်လောင်းပြီးပြမယ်ဆိုရင်ခြေတလန်းပြဖို့အတွက်ကြွတယ်လှမ်းတယ်ချတယ်ဘယ်နှမျိုးပြောလိုက်ပါကြွတယ်လှမ်းတယ်ချတယ်အဲ့ဒီသုံးမျိုးပြမှခြေတလန်းပေါ့နော်ခန္ဓာတို့ကခြေတလန်းခြေတလန်းကိုပြောလိုက်တဲ့ဘယ်ဘက်ခြေလန်းလေးလှမ်းနေရုပ်နံပေါ်တယ်ညာဘက်ခြေလန်းလေးလှမ်းနေရုပ်နံပေါ်တယ်ဆက်ပြီးတော့အစားထိုးရင်နေခွင့်ရတယ်နောက်ထပ်လှမ်းတဲ့ခြေလန်းကအစားမထိုးရင်သိပြီလို့ပြောလိုက်ပြီနော်ဒါကခြေတလန်းအရင်တည်းနဲ့ဆိုတော့ဩဒီတလန်းလေးဆိုတော့ကိုကခက်တွတ်လေးချင်းနေတာအဲ့ဒီချိန်ကမှအသိဝေးတယ်လို့ကိုကြည်ကြည်လေးချင်းနေသေးတယ်အခုတော့ဟိစိတ်ပြမယ်ကွယ်ခြေတလန်းမှာ၃မျိုးရှိတယ်ပေါ့ကြွရတာလန်းတာချတာခြေတလန်းပြဖို့၃မျိုးမှာကြွတဲ့အခိုက်မှာအလိုလိုဖဏောင်းကြီးမကြွပါဘူးကြွခြင်းစိတ်နဲ့ကြွတဲ့ရုပ်ကြွခြင်းစိတ်နဲ့ကြွတဲ့ရုပ်ဒါဆိုရင်ကြွခြင်းနာကနံကြွနေဟန်ကရုပ်ငါမဟုတ်သူမဟုတ်ကြွတာနံနဲ့ရုပ်နံရုပ်နဲ့တင်အမြင်ရှင်းကြွရင်အလုတ်လုံးအလုတ်လုံးပုံလေးကိုမြင်အောင်ကြည့်ခိုင်းတာတချင်းဆိုတော့ညီးခိုင်းတာမဟုတ်ဘူးနော်တော်စင်မြတ်ကခြေတန်းလေးကြွရင်ကြွကျင်တာကနံကြွနေဟန်ကယုတ်ငါမဟုတ်သူမဟုတ်ကြွတာနံနဲ့ယုတ်ကမဲ့အတိုင်းပဲစုံနေကြတာတကယ်တမ်းကျတော့ဘာလို့ထားလဲပြီးတော့ကြွနေတာဒီပြင်ငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးပုဂ္ဂိုလ်တ attva လည်းမဟုတ်ဘူးဘယ်သူနဲ့ဘယ်သူတို့အဲ့ဒါကိုတော်စင်မြတ်ကိုစိတ်ကြဝါကြကြကြနဲ့အလိုက်တင်စုခိုင်းနေတာဟုတ်သလားဟုတ်ပါဘူးအေးကြွတဲ့နေရာမှာကြည့်ဟေးတဲ့ကြွကျင်တာဒီနံကြွလိုက်တဲ့အမူအရာလေးကယုတ်နံထင်ရှားရင်နံကိုနှလုံးသွင်းယုတ်ထင်ရှားရင်ယုတ်ကိုနှလုံးသွင်းသူ့သဘောလေးကဘာလဲအတုဝမေဇီဝိတံငါဤသက်သည်မမြဲပါတကားမမြဲရင်ပြစ်မှာပေါ့ဟုတ်သလားအဲ့တော့ဟောဒီကြွတဲ့ယုတ်နံလေးသည်ကြွခိုက်မှာတော့ဖြစ်သွားဒီဘက်ကလမ်းပြင်းနဲ့စိတ်နဲ့လမ်းတဲ့ယုတ်လေးနဲ့အစာထိုးရောကြွတဲ့ယုတ်နံရှိသေးလားရှိပါဘူးဖြစ်ပြီးတော့မမြဲဘူးဆိုတာပေါ်သွားပြီနော်ဒါမြင်လမ်းတဲ့ယုံနံလေးမပေါ်ဘူးလားပေါ်ပါရဲ့လမ်းတဲ့ယုံနံလေးပေါ်တဲ့အတွက်ကြောင့်မလို့လမ်းတဲ့ယုံနံနဲ့ရှင်းနေတာအဲ့ဒီလမ်းတဲ့ယုံနံလေးကလည်းပဲချတဲ့ယုံနံနဲ့အစာတို့ရောရှိသေးလားရှိပါဘူးဖြစ်ပြီးတော့ရှိပါဘူးအတုဝမေဇီဝိတံငါဤသက်သည်မမြဲပါတကားမြဲသလားမမြဲလို့ပြနေတာဒီအသေးလေးတွေဆက်နေတာပြနေတာနော်ဒါမြင့်ကြွားတဲ့ယုံနံလည်းဖြစ်ပြီးတော့ဒါလို့ဆိုရင်ကိုယ့်ရဲ့တန်တံမှာကြည့်လိုက်ပါဟောဒီကြွားတဲ့ယုံနံလေးလည်းဗမာလန်းစုံ
အတိမာလန်းဆုံးနေကမလန်းဆုံးလန်းတဲ့ယုံနံလေချတဲ့ယုံနံလေအတုဝမေဇီဝိတံငါဤတက်တိမမြဲပါတကားဒုဝမေမရဏံငါဤသိခြင်းသည်မြဲပါတကားသိခြင်းကြတော့မြဲပါဗျာယုံနံဆိုတဲ့အသက်မြဲလားမြဲပါဗျာမမြဲလို့ပြည့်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 ပြနေတာအတိမာလန်းဆုံးနေတာဒါကြောင့်သိခြင်းကတော့မမြဲဘူးလားမြဲပါဗျာဖြစ်တာသည်ပြည့်မလို့မွေးတာသည်သိမလို့ရှင်းရဲ့လားရှင်းပါဗျာအခုဖြစ်လာတာသည်ပြည့်ဖို့ဖြစ်လာတာမိခင်ကမွေးလာတာသည်သိမလို့မွေးလိုက်တာအဲ့ဒါကိုသိဆိုတဲ့ဇာကမကြားကျင်တာကငါတို့ရင်နာစရာကောင်းလောက်အောင်ကိုရှုံးနေပါပေါ့လားဆိုတာကိုတရားနာရင်းနဲ့ပေါ်တော့မေးမှန်ပါဗျာအခုတက်တန်းလေးရည်ထွက်ပြလိုက်တော့ကြွရတယ်လှမ်းနေချရဲဆိုတဲ့ဒီသုံးမျိုးမှာကြွတဲ့ယုံနံလေးကလည်းဖြစ်ပြီးရင်ပြည့်မမြဲတာကလည်းရှင်းတယ်လို့အတိမာလန်းဆုံးတဲ့အတွက်ကြောင့်မလို့ဟောကြွစေယုံနံလေးဖြစ်ပြီးပြည့်သွားပြီးလှမ်းတဲ့ယုံနံသာအစမထိုးရင်ကြွရဲ့တန်းလန်းသေးပြီဒါမြင်ကြွရင်ကမသေးနိုင်ဘူးလားအခုလှမ်းခွင့်ပေးလိုက်ပြီလှမ်းကျင်တဲ့ယုံနံလေးပေါ်သွားတော့သူနဲ့ရှင်းနေတာချတဲ့ယုံနံသာအစမထိုးရင်ဘလို့သေးမယ်လှမ်းရဲ့တန်းလန်းသေးမယ်ဘလို့တဲ့แกฉะได้ยุ่งน่ะนี่สาธุတော့เสร็จရှင်ไม่อยากอูล่ะครับครับนอกแค่จั่วได้ยุ่งน่ะสามะโทยินฉะเยตันนั้นตีเปลี่ยนไปถ้าสุฉีตันมา3မျိုးရှိတဲ့နေရာမှာจั่วยင်းเนี่ยแหละตีနိုင်မตีနိုင်ตีနိုင်ครับล้านยင်းเนี่ยแหละตีနိုင်မตีနိုင်ครับฉะยင်းเนี่ยแหละตีနိုင်မตีနိုင်ครับครับดังนี้ฉีตันสิทธิ์ฉะบ่มะล่ะครับครับกุ๊กๆจริงๆมันๆตันๆซ้อนๆสู่งาไม่ตีอยากพูดถึงนี่ล่ะနောက်ကြကွာငါ10မိနစ်လောက်နေရပါဦးမယ်လို့ကိုကိုကိုအဲ့ဒါလိုမျိုးစိတ်ချနေတဲ့ပုံကိုယ်ကြီးဝမ်းနေစရာကောင်းတော့အောင်ကိုတနာစရာကောင်းသွားပြီအခုကြည့်တော့ခြေတန်းတော်အမတ်ကံကြီးရှိတာကျွာရင်းနဲ့လည်းသိနိုင်ပါသည်လမ်းရင်းနဲ့လည်းသိနိုင်ပါသည်ချရင်းနဲ့လည်းသိနိုင်တယ်ဒါမြင့်ခြေတန်းပြည့်အောင်လှမ်းနိုင်ဖို့အခွင့်အရေးမရှိပါဘူးဘာဖြစ်လို့သိနိုင်လို့ပါလဲသိနိုင်နေတာတက်တန်းကတော့ပဲရှိတာကိုအဲ့ဒါလေးကိုမိမဆိုလို့ဩဟောဒီယုံနံလေးတွေဖြစ်တာပြက်တာအမတန်ပြင်းပြန်ပါလားဟိကိုယ့်ထဲနေတဲ့ပုဂ္ဂိုလ်တွေနေ့စဉ်နေ့စဉ်သေကုန်ကြပြီကိုယ့်ထဲကြီးတဲ့ပုဂ္ဂိုလ်တွေနေ့စဉ်နေ့စဉ်သေကုန်ကြပြီကိုယ်နဲ့ရွယ်တူတန်းတူတွေသေကုန်ကြပြီဟောငါလည်းပဲမလွဲဧကံသေရမှာပါလားဆိုတာကိုမပြထားဘူးလားအဲ့ဒါလေးကိုအဝိသံမယံပရိတ္တပမေဝငါဒီမချွတ်ဧကံအမှန်အဖြစ်သေရမှာပါတကားအဝတ္တမယံပရိတ္တပမိဝါငါတိမချွတ်ဧကံအမှန်အဖျင်သိရမှာပါတကားနေရမှာလားသိရမှာလားနေခြင်းသေးလားမမြင်သေးလားမင်းမမနေမနေခြင်းတော့ဘူးအဲ့တော့ကို့မှာကသိခြင်းတရားကတော့မရှိဘူးလားမေးတော့ရှိနေတယ်အဲ့ဒီသိခြင်းတရားဒီပင်လင်းမြန်လင်းမြန်စွာပြနေတာကအခုဟောနေတဲ့စိတ်လေးတွေတစ်စိတ်ပြီးတစ်စိတ်အစားထိုးလို့နောက်ထပ်ဟောကျင်တဲ့စိတ်ဓာတ်အစာမထိုးရင်ပြီပြီဖြည်ကျင်တဲ့ပုံကိုယ်တွေကလည်းဖြည်ကျင်တဲ့စိတ်လေးတွေအစာထိုးနေလို့နောက်ထပ်ဖြည်ကျင်တဲ့စိတ်ဓာတ်အစာမထိုးရင်ဒါမြင်လောကမှာတဖြုတ်ဖြုတ်ပြနေကြတာနောက်စိတ်အစာမထိုးလို့အခုလည်းမိမိတို့တွေသည်အဲ့ဒီစိတ်လေးအစာမထိုးရင်ဘာဖြစ်မလဲဩကိုကြီးတွေ့ကြတော့ကိုမလုံနိုင်ဘူးတာရီသမီးစီးပွားရေးကြတော့ဩချီးစမ်းမအောင်အလေးထားပြီးကြိုးစားနေလိုက်ကြတာကိုယ်တက်တန်းကိုကိုကအဲ့လိုကြိုးစားနေရင်သုံးချတာလားဖြုံးနေတာဖြုံးနေပါဗျာ။ယနေ့စကန်းပွဲလာဝင်တာကအသုံးချနေတာ။ကဲတက်တန်းတစ်လျှောက်လုံးဒီ9ရက်လေးပဲသုံးချမိတာ။ကျန်တဲ့အချိန်ကဖြုံးနေတာ။အဲ့ဒီဖြုံးတာတွေကိုလျှော့ပြီးအသုံးလေးချတတ်ရင်မကောင်းဘူးလား။မကောင်းပါဘူး။ဟောကိုခန္ဓာကိုယ်ကပြန်ကြည့်လိုက်တော့မြဲလားမမြဲဘူးလား။မြဲပါဗျာ။ဟောဒီသိခြင်းတရားကြတော့မြဲတယ်။ဒါကြောင့်မလို့တချို့ပြုံးနေဟောဒီခန္ဓာကိုယ်ကယုံနံဓမ္မလေးတွေကတပွဲပွဲနဲ့ပြည့်စည်ပြပြီးတော့ခြေတလန်းတော်မှာအာမတ်ခံချက်မရှိကြွရင်းနဲ့လည်းသိနိုင်တယ်ခြာရင်းနဲ့လည်းသိနိုင်တယ်လှမ်းရင်းနဲ့လည်းသိနေတာဖြစ်တဲ့အတွက်ကြောင့်မလို့အဝတ္တမယံပရိတ္တပမေဝငါဒီမချွတ်ဧကံအမှန်အဖျင်သိရမှာပါတကားနေရမှာလားသိရမှာလားကဲဒီတော့သိခြင်းတရားမှာအဆုံးသတ်တယ်ဆိုတာလေးကမရဏံပရိယောတဏံမေဇီဝိတံငါဤသက်သည်သိခြင်းသာလျှင်အဆုံးရှိကြည်ဤတကားဓမ္မအဆုံးရှိအခုကြွတဲ့ခြေလမ်းလေးနဲ့ဗမာလမ်းဆုံးနှမ်းလိုက်တဲ့ခြေလမ်းလေးနဲ့ဗမာလမ်းဆုံးချလိုက်တဲ့ခြေလမ်းလေးနဲ့ဗမာလမ်းဆုံးက
ိုယ့်ရဲ့တက်တန်းဒီသွားရင်နဲ့လည်းပဲအတိမလန်းဆုံးပဲရောင်းရင်ဝယ်ရင်နဲ့လည်းချက်ရင်ပြုတ်ရင်နဲ့လည်းလျှော်ရင်ဖွင့်ရင်နဲ့လည်းဘယ်နှခါမှစင်ကျင်ပြီတော့အမေကြီးမိနေကြတာကြားတော်မကြားချင်ဘူးကိုအခုတော့ရေးအသေးကတော့အမြင်မပြဘူးလားပြလားအဲ့ဒါလေးကိုမရဏံပိယောတဏံမေဇီဝိတံငါဤသက်သည်သိခြင်းသာလျှင်အဆုံးရှိကြဤတကားကြွားရင်းနဲ့လည်းသိနိုင်တယ်လှမ်းရင်းနဲ့လည်းသိနိုင်တယ်ချရင်းနဲ့လည်းသိနိုင်တယ်သွားရင်းလာရင်းနဲ့လည်းမနေရသိရမှာကဤကမ္မလားဆိုတာမပေါ်သွားဘူးလားကဲအဲ့ဒါလိုအသေးကိုမိနေကြတဲ့ပုဂ္ဂိုလ်များတွေမမေ့ရအောင်ဆိုပြီးဘုရားရှင်ကိုရောမြတ်ကြီးကနာတိကရွာအောက်တိုက်ကျောင်းမှာတရင်သုံးတော့ဣန္ဒနာယဟန်တော်တွေကိုလက်ပတ်ကြည်ရင်ကနေဘုရားရှင်ကိုရောမြတ်ကြီးကယဟန်တော်များကိုချစ်သားတို့တဲ့တင်တို့ဇေတီအခုလိုအနာရောဂါတွေနဲ့နှိမ့်ဆက်ခံနေရတယ်ခန္ဓာကိုယ်ကြီးကလည်းတဏိတချအတိဘက်ကိုဒရန်နိုင်သွားနေတာမို့လို့အတိနဲ့ကောနီးမလာဘူးလားနီးပါဘူးအတိနဲ့နီးလာတဲ့အတွက်ကြောင့်မလို့တင်တို့တွေဒီဟောဒီခန္ဓာကိုယ်ကြီးရဲ့အကြောင်းအရင်းအတိကိုမရဏတတိတရားတွေကိုသိခြင်းတရားတွေကိုမပြတ်မလတ်စင်ကြင်ကြရဲ့လားလို့မေးပါတယ်။ဒါလို့မေးတဲ့အခါမှာယဟန်တော်မြတ်ကတပည့်တော်တို့စင်ကြင်ပါတယ်ခရား။ဒါဆိုရင်ဘလို့များစင်ကြင်ကြလဲလို့မေးတော့ပထမဆုံးယဟန်တော်လေးကဖြေတယ်မှန်လားပါဗျာတဲ့။တပည့်တော်တို့ရဲ့ဟောဒီသက်တမ်းဒီအလွန်ကိုလင်းမြန်စွာသိပြပျက်စီးပြနေတာဖြစ်တဲ့အတွက်ကြောင့်မလို့တပည့်တော်ကဘလို့နှလုံးသွင်းလဲမေးရင်တနေ့နဲ့တညမြအသက်ရှင်ရပါမူကောင်းလေစွာအဲ့ဒီတနေ့တညအသက်ရှင်ရနေရင်တပည့်တော်ဒီဟောဒီအသေးလွတ်တဲ့တရားတွေအရှင်မြတ်တို့ဟောထားတဲ့ကမ္မဋ္ဌာန်းတရားတွေကိုကြင့်ကြံကြိုးစားအားထုတ်ပြီးတော့နိမဉ္ဇဉ်နဲ့အသည့်တွေဂိမ့်ပြီးလွတ်အောင်ကြိုးစားမယ်ဆိုပြီးတနေ့တညအာယုံပြုပြပြီးတော့နှလုံးသွင်းနေယနေ့တော်ရှင်မြတ်ကတနေ့တစ်ချိန်ပေါ့နော်ဘလောက်တဲ့ဘုမကတနေ့နဲ့တော်ရှင်မြတ်ကတနေ့တနေ့တစ်ချိန်ကအသေးစင်ညာလားကုသိုလ်လေးလုပ်ဖို့တတိရတာလား။အော်ငါတနေ့မသေးရင်ပေါ့နော်။လှူမယ်ပေါ့။မသေးရင်လှူမယ်တဲ့။သေရင်လှူနိုင်အောင်မလား။လှူပါဘူး။အခုကြီးတဲ့သေခြင်းတရားကအလွန်နိကပုံကိုတနေ့တညနဲ့ယဟန်တော်လေးကနှလုံးသွင်းပြီးတော့ကုသိုလ်တရားတွေကိုမပြတ်မလတ်လွတ်မြောက်အောင်ကြိုးစားမယ်ဆိုပြီးတော့အဲ့လိုလေးအာရုံပြုပြီးတော့သေခြင်းတရားကိုစင်ကျင်ပြီးတော့ကြိုးစားနေတယ်ဒုတိယယဟန်တော်ကလျှောက်တဲ့ရှင်ပြားတဲ့တပည့်တော်ကတော့တဲ့ဟောဒီခန္ဓာရဲ့သက်တမ်းဟာအလွန်ကိုလင်းမြန်စွာပြည့်စုံနေတာဖြစ်တဲ့အတွက်ကြောင့်မလို့တညမြရှင်ရပါမှုကောင်းလေစွာဘလောက်တဲ့တညပါဘုရားသက်တမ်းကအလွန်ကိုလင်းမြန်စွာပြည့်စုံတဲ့အတွက်သူ့ကြတော့တညရှင်ရပါမှုကောင်းလေစွာအဲ့ဒီအချိန်ခါမှမြန်အရှင်မြတ်တို့ဟောထားတဲ့တရားတွေအသေးလွတ်တဲ့တရားတွေကိုတပည့်တော်ကိုစဉ္ညံကြိုးစားအားထုတ်လဲဆိုရင်တဲ့လွတ်မြောက်နိုင်တယ်ဆိုပြီးတညကိုနှလုံးသွင်းပြီးတော့မှကြိုးစားတယ်ပြင်းတရားကိုနော်မှန်ပါဘူးခင်ဗျာမိမိတို့ကကြားကိုကြားကိုနင်းညော့လိုက်ပါဦးကြားကျင်လားမှန်ပါဘူးခင်ဗျာမကြားကျင်နားခါတယ်လို့ပြောနေကြတဲ့ပုံကိုယ်တွေအခုကြည့်အသေးစကားလေးကိုဟောတနေ့တညနဲ့အမြဲတမ်းဆင်ကျင်နေတညနဲ့အမြဲတမ်းဆင်ကျင်နေတယ်တတ္တရာယဟန်တော်ကလျှောက်တယ်အရှင်ဘုရားတဲ့တပည့်တော်ကတော့ဟောဒီခန္ဓာမှာတစ်ခွဲ့ခွဲ့နဲ့ပြည့်ပြည့်နေတဲ့ယုံဉာဏ်ဓမ္မတွေရဲ့သိခြင်းတရားတွေကလင်းမြန်စွာတဖြုတ်ဖြုတ်နဲ့ပြနေတာမဟုတ်လို့တပည့်တော်ကတော့စွန့်တက်ထစားတဲ့အချိန်လေးမှာရှင်ရပါမူကောင်းလေစွာဆိုပြီးစွန့်တက်ထစားတဲ့အချိန်လေးမှာသင်ခြင်းပါတယ်။ဒါမြင့်သူ့ကြတော့ပို့ပြီးတော့မစိတ်သွားဘူးလား။ရှင်ပါပါဘုရား။ဘယ်အချိန်နဲ့စွန့်တက်ထစားတဲ့အချိန်နောက်တစ်ပါးကဆက်ပြီးတော့လျှောက်တယ်မှန်လားပါဗျာတဲ့တပည့်တော်ကတော့သွန်းလေးငါလို့ဝမ်းမြိုခွင့်ရတဲ့အချိန်ရှင်ရပါမူကောင်းလေစွာဘလောက်တဲ့တဲ့သူကြတော့ပို့ပြီးမစိတ်သွားဘူးလားပထမယဟန်တော်ကတနည်းတညာဒုတိယယဟန်တော်ကတညာတတိယယဟန်တော်ကသွန်းတထသရုတ်ရယဟန်တော်ကသွန်းလေးငါလုံးပင်းသမယဟန်တော်ကလည်းလျှောက်တယ်မှန်လားပါဗျာတဲ့တပည့်တော်ကတော့သွန်းတလို့ဝမ်းမြိုစဉ်တွင်မှအသက်ရှင်ရပါမူကောင်းလေစွာဘလောက်တဲ့သွန်တလို့ဝါမျိုးစင်လေးနော်တော်စင်မြတ်ကအလုတ်တိုင်းဝါခဲ့ပြီးပါပြီဘဏ္ဍကာစင်ခြင်းစင်ခြင်းမှုမိနေကြတာစားခဲ့တာလည်းပဲများခဲ့ပြီအခုသွန်တလို့လေးမှာကိုနှလုံးသွင်းနေတယ်တဲ့နောက်ဆုံးရဟန်းတော်6ပါးမြောက်ကပြောလိုက်ပါတယ်မှန်လားပါဗျာတဲ့တပည့်တော်ကတော့ဟောဒီအသက်ရှင်မှုအတွက်ကိုနေ့စဉ်နေ့စဉ်အသက်ရှူသွင်းလိုက်ရှူထုတ်လိုက်လုပ်ပါတယ်ဗျာအဲ့ဒီချူသွင်းချူတို့လုတ်တဲ့ဒဇဝံတွင်းမှာအသက်ရှင်ရပါမူကောင်းလေစွာ
သူကပို့ပြီးတော့လည်းမသိသွားဘူးလားဒါမြင်ယနေ့တော်စင်များရဲ့သက်တမ်းလေးကိုစစ်စစ်ငန်းငန်းပြန်ကြည့်လိုက်ရင်သို့ရှုသွင်းသိဖြစ်လားနောင်နိုင်မှာရှုထုတ်စိတ်မလားသေလေပြီရှုသွင်းသိဖြစ်လားနောင်နိုင်မှာရှုထုတ်စိတ်မလားသေလေပြီဒါကိုယ်သက်တမ်းကိုမှတ်ထားနော်မိမိတို့ရဲ့သက်တမ်းဒီရှုသွင်းနေတဲ့အခိုက်အတန့်မှာရှုခြင်းနဲ့စိတ်နဲ့အသက်ရှင်နေလေလေရှုတိုင်းရှုတိုင်းမှာဘာနဲ့အသက်ရှင်ရှုခြင်းစိတ်နဲ့အသက်ရှင်နေပြောလိုက်ပါကဲဒီလိုရှုပြီးရင်ဒီတိုင်းအောက်ထားလို့ရလားပြန်ပြီးမရှုထုတ်ရဘူးလားအဲ့ဒီအချိန်မှာဘသူနဲ့အသက်ရှင်ชูทุจินเนี่ยเซ็งပြောလိုက်ပါဒါမြင့်ชูทุจินเนี่ยစိတ်เนี่ยအသက်ရှင်လိုက်ชูသွင်းခြင်းเนี่ยစိတ်เนี่ยအသက်ရှင်လိုက်ชูသွင်းနိုင်เนี่ยชูတော့ပြန်ပေါ်လာတစိတ်ပေါ်တဲ့အချိန်မှာနောက်တစိတ်မပေါ်ဘူးတဲ့ဒါကြောင့်ชูသွင်းเนี่ยစိတ်လေးเนี่ยရှင်ကိုက်မှာชูทุစိတ်မပေါ်သေးပါชูทุစိတ်ဖြစ်တဲ့အချိန်မှာလည်းชูသွင်းစိတ်ကမရှိတော့ဘူးနောက်ထပ်သာชูသွင်းเนี่ยစိတ်ပြန်မလာရင်ပြောပါကိုယ်ကရှုသွင်းတဲ့စိတ်လေးတော့ပေါ်တယ်နောက်ထပ်ရှုထုတ်ခြင်းတဲ့စိတ်ကမလာရင်ဒါမြင့်အသက်ရှုသွင်းရင်းနဲ့ကောမသိနိုင်ဘူးလားရှုထုတ်ရင်းနဲ့ကောသိနိုင်ပါဘူး။ဩသိခြင်းတရားဒီအဝေးကြီးလားနီးနီးလေးလားအဲ့ဒါလို့စင်ញင်ပုံစင်ញင်ပုံလေးတွေရဲ့အနိကတ်ကိုပြသွားတော့ဩဘုရားရှင်ကိုတော်မြတ်ကြီးကခြေသားတို့တဲ့ဟောဒီအသက်ရှုသွင်းခြင်းရှုထုတ်ခြင်းတစုံအတွင်းမှာနှလုံးသွင်းစင်ញင်တဲ့ယဟန်တော်ရဲ့သောတလုတ်ကိုဝါမျိုးစဉ်အတွက်မှာသိခြင်းတရားကိုအမှတ်ရနဲ့စင်ញင်လုံးပင်ပြီးကြိုးစားတဲ့ယဟန်တော်နှစ်ပါးသည်မမေ့မလျော့တဲ့ပုဂ္ဂိုလ်ဒီကျန်တဲ့ယဟန်တော်တွေသည်မေ့တဲ့ပုဂ္ဂိုလ်ဒီကဲဒါမြင့်သူတို့တော့မေ့တယ်ဆိုကိုကသိနေမဝင်တော့ဘူးပေါ့နော်မိမိတို့ကတစ်နှစ်မှာဒါတော်မှဒီရောက်တဲ့ပုဂ္ဂိုလ်နော်ဒီရောက်တဲ့ပုဂ္ဂိုလ်သာတစ်နှစ်တစ်ချိန်ဟောက်ကိုအာရုံပြုတာပြန်တဲ့ပုံကိုယ်တွေကအရာရာမမေ့နေဘူးလားမေ့ပါဘူးဗျာပေးဆိုတဲ့စကားတော့အကြည့်တန်ဆိုပြီးမကြားကျင်တဲ့ပုံကိုယ်တွေသူတို့တန်တန်နေ့စဉ်နေ့စဉ်ကုသိုလ်တွေလားအကုသိုလ်တွေလားအကုသိုလ်ပါဗျာအဲ့ဒါကကျက်တည်မင်္ဂလာမရှိတာရှင်းဖို့ရှင်းလားရှင်းပါဗျာဒါကြောင့်နေ့စဉ်နေ့စဉ်ဆင်ញင်ရမှာကအတုဝမေဇီဝိတံငါဤသက်သည်မမြဲပါတကားတုဝမေမရဏံငါဤသိခြင်းသည်မြဲပါတကားအဝတ္တမယံပရိတပ္ပမေဝငါသည်မချွတ်ဧကံအမှန်အဖြစ်သိရမှာပါတကားမရဏံပရိယောတဏံမေဇီဝိတံငါဤသက်သည်သိခြင်းသာလျှင်အဆုံးရှိခြင်းဤတကားနေစဉ်နေစဉ်ငါထက်ငဲတဲ့ပုဂ္ဂိုလ်တွေတစ်ဖွဲ့ဖွဲ့နဲ့တသက်သက်သိနေကြပါလားငါထက်ရှိတဲ့ပုဂ္ဂိုလ်တွေလည်းမနေရသိကုန်ကြပြီငါနဲ့ယူလန်းတွေလည်းပဲမနေရသိကုန်ကြပြီဧကံမလွဲငါလည်းပဲဒီဝဲဝင်ရမှာပါတကားနေရမှာလားသိရမှာလားအဲ့ဒီလိုအမြဲမပြတ်သင်ကျင်ကြတဲ့ပုဂ္ဂိုလ်တွေတဲ့သေဆိုတဲ့ဇာကားလေးရဲ့မင်္ဂလာရှိပုံကိုယနေ့ညကောက်စွာသိရတော်မူ။အဖိုးမတန်ပါလားတန်ပါလား။အေးအဖိုးတန်တဲ့တရားလေးတပုဂ္ဂိုလ်ယနေ့ညငါတို့နားလဲရတာအဖိုးမပြတ်နိုင်အောင်ကျေးဇူးများပြီဆိုပြီးသုံးပြချက်ချလို့အတေကိုမမေ့ရင်ဘာမမေ့မှာ။အတေကိုမမေ့ရင်ဘာမမေ့မှာ။အေးမေ့လားမမေ့လားဆိုတာကိုအသေးကိုအမှတ်ရပြီးတော့အဲ့လိုစင်ကျင်တဲ့ပုံကိုယ်လေးဘလောက်တောင်ကျေးဇူးများသွားလဲဆိုတော့သိခြင်းတရားသိခြင်းတရားသတိထားသတိထားဝါမြာနေသူသည်ဝါမြာနေသူသည်သိခြင်းတရားသိခြင်းတရားသတိထားသတိထားဝါမြာနေသူသည်ဝါမြာနေသူတသက်တပါကျိုးတရားခံစားရလေသည်တသက်တပါကျိုးတရားခံစားရလေသည်ယနေ့အသေးခန္ဓာကိုယ်ကြီးကိုယှထားကြတဲ့သတော်စင်အပေါင်းတို့အသေးကိုမမေ့ဖို့သတိပေးလိုက်ပါれဟောဒီခန္ဓာကိုယ်ကြီးကစက္ကမလဒလေသနေရလားသိနေရတာလားတပွဲပွဲနဲ့သိနေရတာဖြစ်တဲ့အတွက်နှမ်းရင်းနဲ့လည်းသိနိုင်တယ်ကြွရင်းနဲ့လည်းသိနိုင်တယ်ချရင်းနဲ့လည်းသိနိုင်တယ်ထမင်းခွန်ရင်းနဲ့လည်းသိနိုင်ပါဗျာပဲကောက်ရင်းနဲ့လည်းသိနိုင်ပါဗျာပဲချင်ရင်းနဲ့လည်းသိနိုင်ပါဗျာဩကိုယ့်ရဲ့တန်တမ်းမှာသိချင်းနေကြီးပဲနော်
အဲ့ဒါကိုပဲချင်ရင်နဲ့ဆင်ကျင်ခဲ့ရင်ပဲနှုတ်ရင်နဲ့ဆင်ကျင်ခဲ့ရင်ဒီပုဂ္ဂိုလ်ဘလောက်ကျေးဇူးများလဲမေးရင်အကျိုး၁၁မျိုးရမယ်လို့ပတ်ထားအကျိုးပဲနဲ့မျိုးအတေကိုမမေ့တဲ့အတွက်အဲ့ဒီကျိုး၁၁မျိုးရရင်တန်တရာမှာစိတ်ချလိုက်ပါတော့ဘရောမှာအပေမကြတော့ဘူးနိဗ္ဗာန်တကားလေပွင့်သွားပြီဒါကြောင့်အကျိုး၁၁မျိုးမှာနံပါတ်၁အကျိုးလေးသိလိုက်တာနဲ့အာတေအာရစရာကောင်းပါလားဒီအသေးဆိုတဲ့စကားကြီးကိုမကြားကျင်ခဲ့တာငါတို့မှတ်ပါပေါ့လားလို့အခုမျက်ရည်ပေါက်ပေါက်တော့မကြနဲ့ပေါ့နော်ပြန်ယူလို့ရအောင်မလားရပါဘူးဒါလို့ဆိုရင်အဲ့ဒီအကျိုး၁၁မျိုးထဲမှာနံပါတ်၁အကျိုးလေးကိုပြောဆိုရင်ကုသိုလ်၁၀ခုကုသိုလ်၁၀ခုမြတ်ကောင်းမှုမပြတ်ပြုစုသည်ကုသိုလ်ဆယ်ခုညက်ကောင်းမှုမပြတ်ပြုစုသည်ပထမဆုံးရရှိမဲ့အကျိုးကိုသိချာဝေဖန်ပြသွားတာကအသေးကိုမမေ့လို့အသေးကိုသင်ကျင်တဲ့ပုဂ္ဂိုလ်ရှော်ဖို့ရင်းနဲ့သင်ကျင်မဲ့ရေချိုးရင်းနဲ့သင်ကျင်မဲ့ရေချိုးရင်းလည်းငါသိနိုင်တာပဲအဝတ်ဆွေရင်းလည်းငါသိနိုင်တာပဲစံစည်းရင်းနဲ့လည်းငါသိနိုင်မှာလားလို့အသေးကိုအမတ်ရပြီးတော့အမြဲသင်ကျင်တဲ့ပုဂ္ဂိုလ်ကုသိုလ်ဆယ်ခုမပြတ်မလတ်ပြုရတယ်ကုသိုလ်ဘယ်နှခုကိုယ်ဆန္ဒပွေထားတဲ့ဥစ္စာပစ္စည်းတွေအပေါ်မှာအဲ့ဒီပုဂ္ဂိုလ်ကကိုရတဲ့၍ကိုကိုယ့်အိမ်မှာကိုနေလို့အကြောင်းကံဖရာမသွားလဲပဲဟောဆုံးကတ်တဲ့အလုပ်တွေရေချမ်းလဲတဲ့အလုပ်တွေတနည်းမဟုတ်တနည်းနဲ့ဖရာနဲ့အကြောင်းပြုပြီးတော့ကုသိုလ်တရားတွေကိုရအောင်ယူပြီးဒါနတွေကိုပြုသည်ကိုယ့်ရဲ့ကိုခြင်းသီလတွေကိုလည်းဘတော်မှပျက်စီးအောင်မကြိုးစားတော့စောင့်ရှောက်ပြီးတော့ဒါရအောင်ကြိုးစားသည်သီလကုသိုလ်ပေါ်မရဘူးလားအခုလိုတရားစကားတွေဝင်ထားတဲ့ဘာဝနာကုသိုလ်တွေဆိုတာကိုလည်းအလွတ်မပြီးတော့ဘူးတဲ့အချိန်မရွေးစီမံဆိုတာသိတဲ့အတွက်နှလုံးမသွင်းဘူးလားသိပါပါဘုရားဒီ၃ချက်လေးကြည့်လိုက်တာနဲ့ကိုအပေတကားပြိနေပြီနိဗ္ဗာန်ကိုမရနိုင်ဘူးလားသိပါပါဘုရားကဲကိုတနေ့တနေ့အမင်္ဂလာလားမင်္ဂလာလားသိပါပါဘုရားဘာဆင်ခြင်လို့သိပါပါဘုရားမကြားခြင်းတဲ့ပုံကိုယ်တွေဒီတရားတွေရမလားအခုကြားကျင်လို့ဆင်ကျင်လိုက်တဲ့အခါမှာဒါနကုသိုလ်တွေပြည့်သွားပြီသီလကုသိုလ်တွေနေစဉ်ရမယ်ဘာဝနာကုသိုလ်တွေနေစဉ်ရမယ်တန်ဖို့မရှိဘူးလားအဲ့ဒီပုဂ္ဂိုလ်တွေသွားရင်းလာရင်းနဲ့သိနိုင်တာကိုသိတဲ့အတွက်ကြောင့်မလို့ဟောကြီးတဲ့ပုဂ္ဂိုလ်တွေတွေ့ရင်လည်းပဲနေရာပဲပြေးခြင်းအစရှိတဲ့လမ်းပြေးခြင်းအစရှိတဲ့အယူအသည်ပြုမှုတွေကိုလည်းအပ္ပသယနာကုသိုလ်မလွတ်ဘူးတဲ့ယူနေတဲ့ဒါအပ္ပသယနာကုသိုလ်လည်းမရဘူးလားအခုလိုစကမ်းပွဲဝင်တဲ့သူတွေမှလည်းပဲကိုကတရားဓမ္မတွေကိုနာကြားတရားတွေကိုသိလာတဲ့အခါမှာအော်သိခြင်းတရားကအချိန်မရွေးသိနိုင်ပါလားဒါကြောင့်မလို့ကိုကြည့်တဲ့ပုဂ္ဂိုလ်တွေကိုယူသေးပါတယ်ကိုရဲ့အလေးပြုတတ်တဲ့ပုဂ္ဂိုလ်တွေကိုယူသေးပါတယ်အဲ့လိုယူသေးလေးစားခြင်းဒီဘာကုသိုလ်အပ္ပသယနာကုသိုလ်ဘာကုသိုလ်လဲအခုလိုသွားရင်းနဲ့လည်းသိနိုင်ပါလားဆိုတော့လမ်းလေးမှာအမိုက်လေးတွေ့လို့ကောက်ထည်လိုက်ရင်ဝေယဝိသကုသိုလ်ဘာကုသိုလ်လဲတရားထိုင်တဲ့နေရာလေးမှာတပည့်စီလက်နေရင်လည်းဘာကုသိုလ်အဲ့ဒီအဝေယဝိသကုသိုလ်ကဩငါဒီအခုချိန်မှာရရင်းနဲ့လည်းသိနိုင်တယ်သွားရင်းနဲ့လည်းသိနိုင်တယ်တဲ့ဒါကြောင့်မလို့အရိယပုဂ္ဂိုလ်ညတ်တာပြီးတော့ငါဒီဟောဒီနေရာမှာကုသိုလ်တစ်မျိုးရအောင်ယူမယ်ဆိုပြီးတော့ဝေယဝိသကုသိုလ်လေးနဲ့တပည့်စီလက်လိုက်ရင်ကောရမသွားဘူးလားဒါကဘာစင်ကျင်မှရမှာအသေးကိုသင်ကျင်တဲ့ပုဂ္ဂိုလ်ကုသိုလ်တွေမပြည့်ဘူးလားပြည့်လားအဲ့ဒီကုသိုလ်တရားတွေအပြင်ကိုကိုကပြုလိုက်တဲ့ကုသိုလ်တွေကိုပတ်ဝန်းကျင်ကိုအာယုံပြုပြီးတော့မှအမျှဝေတဲ့ပဋ္ဌိဒါနကုသိုလ်လဲတိုးသည်တာတုခေါ်တဲ့ပဋ္ဌာနုမောဒနာကုသိုလ်လဲရတယ်ကုသိုလ်တွေတိုးမသွားဘူးလားဟုတ်ပါဘူး။ဩကို့မှာကတရားနဲ့အပြတ်မခံကျင်တော့ဘူးတရားလေးနဲ့ဩအခုခေတ်ဆိုရင်ကိုယ့်ရဲ့နှကြက်နားလေးထဲမှာနှကြက်လေးထည့်ပြီးတော့မှအိတ်ထဲရင်ထဲမှာမြန်ကက်ဆက်အသေးလေးတွေစောင်းထားမယ်iPhone လေးတွေစောင်းထားမယ် MP3 လေးတွေစောင်းထားမယ်အဲ့လိုစောင်းထားလိုက်တဲ့ဆိုရင်နားလေးမှာကတ်ထားရင်ကဲအဝတ်လျှော်ရင်းနဲ့လည်းတရားနာလို့မရဘူးလားရုံးတဲ့ရင်းနဲ့လည်းလမ်းခရီးမှာကြံ့ကြရတဲ့အပိုင်းတွေမှာအဲ့လိုနှလုံးသွင်းသွားရင်အချိန်ကြီးငါလမ်းသွားရင်းနဲ့သိနိုင်တယ်ခရီးသွားရင်းနဲ့သိနိုင်တယ်ဆိုတော့တရားကိုမပြတ်မလတ်နာကြတဲ့ဓမ္မတဝနာကုသိုလ်လေးရအောင်ယူတယ်ကိုသိတဲ့တရားဓမ္မတွေကိုပြန်ပြောတဲ့ဓမ္မဒေသနာကုသိုလ်ကိုလည်းအလွန်မပေးဘူးအဲ့ဒီပုဂ္ဂိုလ်ရဲ့ရင်ထဲစိတ်ဓာတ်နဲ့မှားတဲ့အယူပေါ်ဦးမလားမပေါ်ပါဘူးဖြူစင်တဲ့စိတ်လေးတွေကိုယ်တန်တန်ကိမ့်ပြီးတော့မှဒိဋ္ဌိစုကမ္မကုသိုလ်အယူဆင်သွားပြီကုသိုလ်ဘယ်နှမျိုးရကုသိုလ်10မျိုးရတယ်
အခုတနည်းတစ်ချိန်လေးသတိရတာတော့မှယနေ့ဌာနကုသိုလ်တွေမပြုပါဘူးလားမပြုပါဘူးအခုလိုတရားတွေလန်လာပြီးတော့ကိုကျင့်သီလလေးတွေကိုကာယကံဝတိကံလေးဆောင်ရွက်တော့မရသွားဘူးလားမပြုပါဘူးကြက်ခန္ဓာညာဆက်ပြီးတော့လေပွားများရမယ်အခုလိုအာရုံလေးဆက်ပြီးတော့အာရုံတစ်ပါးစိတ်မသွားဘဲနဲ့နှလုံးသွင်းနေတဲ့သမထဝိပဿနာကုသိုလ်တွေကမပြည့်မှလားပြည့်မှလားမပြည့်ပါဘူးကဲအခုချိန်ကမှာရဏသုံးပါဟောကြားတဲ့ဆရာသမားဒီပေါ်မှာအယိုးအသေးလေးမျက်ကိုထားခြင်းအပြင်ပဋ္ဌာန်းနာကုသိုလ်ရမရမရပါဘူးကဲကို့မှာကကို့နေရာလေးမှာကိုထိုင်ရင်ကလေအမိုက်လေးတစ်ခုကိုတွေ့လို့ဖယ်လိုက်မယ်ဝေယဝဆကုသိုလ်တိုးမတိုးထိုင်ရင်လည်းသိနိုင်မှာလားဆိုတာကိုအမှတ်ရတဲ့ပုဂ္ဂိုလ်ကုသိုလ်ရအောင်ယူတယ်အဲ့ဒီလိုကုသိုလ်တရားတွေကိုရတော့ဟောကို့မှာကအဲ့ဒီကုသိုလ်တွေအပြင်ကိုကဲကိုပြုတဲ့ကုသိုလ်လေးကိုအမျှလေးဝင်လိုက်ရင်ပဋိဒါနကုသိုလ်မရတော့ဘူးလားမရပါဘူးตาดูก็ไม่ขอเกยอูล่ะครับอรหันตุบรรณะพุทธก็ไม่โตอูล่ะครับไอ้มานี่ยะมะล่ะไม่ยะครับ9ละ9ญายะดาเวไอ้นี่ยะได้เตียรี่ดิอ๋อตะนิดกูตะจิงดิอ่ำหยะโลงาดิไอ้นี่ไม่ตีกินนี่มาดิเตียนายะดาตะนิดมาตะจิงดิโลหลูเว้นหลูอ่ะนะบาละสรอกอะคุกุตุเตียกุตุเตียรี่กูยะดอกุมาตาดูขอยะได้ปัตตานุมรณะกุตุดาดิเมล่ะสรอกธรรมตวนะกุตุก็ไม่ยะตัวอูล่ะကိုယ်သိတယ်လို့တစ်ဆင့်ဆင့်ပြန်ပြောလိုက်တော့ပရဓမ္မစေတနာကုသိုလ်ကမတိုးဘူးလားမတိုးပါဘူးအဲ့တော့ကိုယ်ရင်ထဲမှာမှားတဲ့အယူတွေပျောက်ပြီးမှန်တဲ့အယူတွေနဲ့ဖြူစင်သွားတော့ဒိဋ္ဌိစုကမ္မကုသိုလ်လည်းတိုးပြီယနေ့ညကုသိုလ်10ခုပေါ်မပေါ်မတိုးပါဘူးဒါတစ်နေ့တစ်ချိန်တော့အမှတ်ရလို့ဘယ်လောက်ကုသိုလ်ရတာနော်နေ့စဉ်နေ့စဉ်သာအမှတ်ရရင်နေ့စဉ်နေ့စဉ်ကုသိုလ်တိုးမှာအသေးဆိုတဲ့ဇာတ်ကားလေးတလုံးတည်ရင်ဘလောက်တန်ဖို့ရှိလဲမေးတော့ကုသိုလ်10ခုကိုယ်တန်တန်နေ့စဉ်နေ့စဉ်မပြတ်မလတ်ဆင်ကျင်တဲ့ပုဂ္ဂိုလ်တွန်းနေမှတော့အပေနောက်ကကံချအောင်ကြပါတော့မလားမှန်ပါဘူးခင်ဗျာဟောဗာကြလို့ပါလေသေဆိုတဲ့ဇာတ်ကားလေးကိုကြားလိုက်တဲ့ခန္ဓာကိုယ်နှလုံးသွင်းတဲ့ငါအချင်းကြီးသိမယ်အချင်းကြီးသိမယ်ဆိုတဲ့အတွက်ကြောင့်မဟုတ်ဒီကုသိုလ်တွေမေ့ရသေးလားမမေ့ရလို့ကုသိုလ်ကိုရယူတော့ကုသိုလ်10မြို့စီကိုယ့်ရဲ့တန်တမာနေ့တင်နေ့တင်တိုးသွားတဲ့အတွက်ကြောင့်မလို့အားရတင်လို့ကြာကောင်းတာကမင်္ဂလာရှိသွားပြီ။ဒီဆိုတဲ့တကားစကားလေးကိုအမင်္ဂလာလို့ထင်ခဲ့တာမမှားဘူးလားမှားနေလား။မှန်ပါဗျာ။အမင်္ဂလာလို့ထင်ခဲ့တဲ့အတွက်နေ့တင်နေ့တင်အာကုသိုလ်တွေနဲ့သာထုံမွန်းသွားတော့ကုသိုလ်တွေဝေးတဲ့ပုဂ္ဂိုလ်မင်္ဂလာပဲရှိတော့မလဲ။ဒါကြောင့်မလို့ဒီဆိုတဲ့စကားငဏလာမပြောနဲ့အမင်္ဂလာရဲ့နမိတ်နမနမိတ်မရှိနမမရှိနဲ့အော်နေတဲ့ပုဂ္ဂိုလ်တွေသည်မင်္ဂလာကိုမရှိတော့ဘူး။ကျက်တည်တွေတုံးလိုက်တာတဲ့ကုသိုလ်တွေဝေးပြီးတော့အကုသိုလ်တွေထုံမွန်းသွားလို့အခုသေဆိုတဲ့ဇာတ်ကားလေးတစ်လုံးကိုရလိုက်တဲ့အတွက်ကြောင့်မလို့ခန္ဓာကိုညံလိုက်လိုက်တော့အချင်းကြီးသိနေမှလောက်သဘောပေါက်တဲ့ပုံကိုယ်ဒီကုသိုလ်ဘယ်နှမျိုးရမယ်ရှင်းရလားအဲ့ဒီကုသိုလ်10မျိုးဒီပထမအကျိုးလို့မှတ်ထားနော်အကျိုးကဘယ်နှမျိုးရမှာအလုံးရမှာက17မျိုးရမှာသိခြင်းကိုသင်ခြင်းတဲ့ပုဂ္ဂိုလ်အကျိုး17မျိုးရမယ်နံပါတ်1အကျိုးကကုသိုလ်10ခုမပြတ်မလတ်ပြုစုခြင်းဆိုတဲ့အကျိုးတွေရမယ်လို့ဟောပြလိုက်ပြီဒုတိယအကျိုးအနေနဲ့ကဘာရသလဲဆိုရင်ယုတ်မာညစ်ကျုယုတ်မာညစ်ကျုမကောင်းမှုမပြုဆက်ဆုပ်သည်ယုတ်မာညစ်ကျုမကောင်းမှုမပြုဆက်ဆုပ်သည်အသေးကိုမမေ့တဲ့ပုဂ္ဂိုလ်အချိန်မရွေးသိနိုင်တာကိုသတိရတဲ့ပုဂ္ဂိုလ်သည်ငါသည်ကြွားရင်းနဲ့သိနိုင်တယ်လှမ်းရင်းနဲ့သိနိုင်တယ်ခြားရင်းနဲ့သိနိုင်တယ်သွားရင်းလာရင်သိနိုင်တယ်တဲ့အဲ့လိုသိနိုင်တာကိုအချိန်မရွေးသိနေမိလို့သတိရတဲ့ပုဂ္ဂိုလ်အာကုသူကိုမလုပ်ရတော့ဘူးဟုတ်ရဲ့လားအချိန်မရွေးသေးမှဖြစ်တဲ့အတွက်အာကုသူတွေကိုပွေ့ပိုက်ပြီးဘူးသွားပါမလဲမှန်ပါဗျာအသေးကိုမေ့ရင်တော့ပွေ့ပိုက်သွားမှာမှန်ပါဗျာအသေးကိုမမေ့တဲ့ပုံကိုကြတော့အနှဲငယ်များတော့အာကုသူပင်မလုံရဲတော့ပါဒါကြောင့်မလို့ရုပ်မာတဲ့အာကုသူမှန်သမျှကနေလွတ်မြောက်တာဘာဆင်ခြင်လိုက်လို့အဲဒါမြင်ပဲချိန်ရင်းနဲ့လည်းဆင်ခြင်အာကုသူဖြစ်အောင်မလားမှန်ပါဗျာစဉ်းစားတော့ပဲနှုတ်ရင်ပဲကောက်ရင်းနဲ့လည်းငါသည်ပြေးနိုင်တယ်လို့အဲ့ဒါလိုဆင်ခြင်တဲ့ပုဂ္ဂိုလ်အာကုသို့မပြုရတော့ဘူးဟုတ်ပါဘူးဗျာ။ဒါမြင်အဖို့မတန်ဘူးလားမှန်ပါဗျာ။အာကုသို့ရဖြစ်ရင်အမင်္ဂလာမှန်ပါဗျာ။အခုအာကုသို့ရမဖြစ်တဲ့အတွက်မင်္ဂလာချက်တွေမတိုးသွားဘူးလားဟုတ်ပါဗျာ။ဒီပုဂ္ဂိုလ်အချိန်မရွေးသေးမှသိတဲ့အတွက်ကြောင့်မလို့အာကုသို့မလုပ်ရဲမှတော့အပေသွားစရာအကြောင်းရှိလားမှန်ပါဗျာ။နေ့တင်နေ့တင်ကအပေမျက်စောင်းထုံးနေတာအပင်လေးပါးကိုလည်းသွားဖို့အတွက်တိုင်းတိုင်းနဲ့တော်စင်ညမကြိုးစားခဲ့ဘူးလားမကြိုးစားပါဘူးခင်ဗျာဖယားစီသွားပြီးလက်အုပ်ချီတော့အပင်လေးပါးကလွတ်ရပါလို့ဤ
ဖယားနဲ့ကြောက်ခိုင်းလိုက်တာနဲ့ဘာသွားအပယ်လေးပါသွတ်တုံးနေကြတာတို့ရင်လားဟုတ်ပါဘူးအဲ့ဖယားမြေဖယားရှိဘာသာလို့ထားညနေပြောင်းတိုက်နေကြသည်ဘာလို့ကြာကဲယနေ့ကစပြီးတိုက်အောင်မလားတိုက်ပါဘူးဗျာဘာလို့မလဲကုသိုလ်ကြီးလုပ်ခြင်းလို့မရဘူးဘာဆင်ခြင်းမှရမှာတော့ယနေ့ကိုရဲ့တန်တမအပေကအဝေးကြီးလားနင်းနေလေလားအချိန်မရွေးသေးနိုင်တာကဩငါတို့ရဲ့တန်တမသေခြင်းတရားဒီအနိကကုံပွေးထားတဲ့သားလေးနဲ့ပဲသေခြင်းတရားကအနိကအလုံးကသေခြင်းတရားဒီအနိကမှမရှိဘူးလားအဲ့လိုရှိနေတဲ့သေခြင်းတရားကိုကိုယ်လဲဆင်ခြင်းသားတွေသမီးတွေကိုလဲဆင်ခြင်းခိုင်းမပြတ်မလတ်ဆင်ခြင်းခိုင်းရင်သူတို့တန်တမလည်းအာကုသူတွေစုပ်ယုပ်ပြီးကုသူတွေအာမကောင်းသွားဘူးလားဒါမြင့်ကိုသားလေးနဲ့အပေလေးပါကလွတ်အောင်ကယ်လိုက်တာပဲသမီးလေးကိုလည်းအပယ်လေးပါးကလွတ်အောင်ကယ်လိုက်တာကိုယ့်ကိုယ်ကိုလည်းကယ်လိုက်နိုင်ရင်တန်ဖို့မရှိဘူးလားဟောဒီအသေးလေးကိုမိခဲ့တော့ကတော့သာသမီးနဲ့ပဲအပယ်လေးပါးတွန်းချခဲ့တယ်ကိုကိုယ်တိုင်နဲ့ခုံဆင်းနေတယ်မကြသေးလို့တော်သေးတယ်နော်ယနေ့ဘာလုပ်လဲမေးရင်အချိန်မီခုတ်ကနေဆွဲတင်နေတာဘာလုပ်နေတာတော့လိုက်ချင်ရဲ့လားလိုက်ချင်လားမလိုက်လို့ခုံချလဲလွတ်ချပေးလိုက်မှာပဲတန်လားအခုတော့အသေးကိုမမိနဲ့တဲ့အသေးကိုသင်ကျင်တဲ့ပုံကိုယ်ကြီးရဲ့ကြီးကျယ်ခန်းတဲ့အကျိုးသည်၁၁မျိုးရမှာဟောဒီ၂မျိုးလေးကိုကြီးလိုက်တာနဲ့ကိုအားရစရာမကောင်းဘူးလားမှန်ပါဗျာအပေကိုသွားစရာအကြောင်းမရှိတော့အောင်ကိုအားကိုရတဲ့တရားအပေတကားပြိပြီးတော့လူပြည်နတ်ပြည်ကြီးမှာဆုံးရှင်ဆန်ရှင်ပြီးတော့နိဗ္ဗာန်ကိုတက်လမ်းမယ်ဆိုရင်လည်းပဲရကိုရမယ်အသေးကိုသင်ကျင်ခြင်းရဲ့အကျိုးတရားဟာအံ့ဖွယ်မကောင်းဘူးလားမှန်ပါဗျာငါတို့ဒီတန်းရောက်အောင်အသေးကိုမကြားကျင်ခဲ့ဘူးအသေးကိုဟေးကြားလိုက်တာနဲ့ကိုနမိတ်မရှိနမမရှိဘူးလို့အော်ငေါက်ခဲ့တာတွေဒီမှားပါပေါ့လားလို့ဝမ်းနေစရာကောင်းလောက်အောင်ကိုနောင်တအကြည့်ကျဲရပြဖြစ်သွားပြီနော်ယနေ့အဲ့ဒီနောင်တတွေကိုဟေးတဲ့တွေးပြီးတော့ပူပန်မနေနဲ့သိတဲ့အချိန်ကစဆင်ကျင်လိုက်ပါဆင်ကျင်လိုက်ရင်အချိန်မမီဘူးလားမီလားကဲအဲ့ဒါကအကျိုးနှမျိုးရှိပြီနောက်တစ်မျိုးကိုပြောရင်ဆုံးဆန်းလဲသွားဆုံးဆန်းလဲသွားဘုံသုံးပါဘုံသုံးပါလာလမပြောပြီလာလမပြောပြီဆုံးဆန်းလဲသွားဆုံးဆန်းလဲသွားဘုံသုံးပါဘုံသုံးပါလာလမပြောပြီလာလမပြောပြီနံပါတ်3ရမယ်အကျိုးကဟောဒီဆုံးကိုရောက်ရှိနေတဲ့ဘုံဘဝကြီးဒီနည်းနည်းလေးမှပြောစရာမကောင်းပါလားလို့အဖြစ်တွေကိုမြင်တဲ့အတွက်အဲ့ဒီဘုံကနေလွတ်မြောက်အောင်ကြိုးစားရင်ဘုံမရှိရဘဝမရှိရဒီတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာ။ဟောနိဗ္ဗာန်ရောက်အောင်တော့အကျိုးပေးပါလား။မှန်ပါဗျာ။ဒါဆင်ခြင်းမှာဆင်ခြင်းမှာ။အသေးကိုဆင်ခြင်းရင်အတုဝမေဇီဝိတံငါဤသက်သည်မမြဲပါတကား။တို့မေမရဏံငါဤသိခြင်းသည်မြဲပါတကား။အဝတ္တမယံပရိတ္တပမေဝငါသည်မချွတ်ဧကံအမှန်အဖြစ်ပေးရမှာပါတကား။မရဏံပရိယောတနံမေဇီဝိတံငါဤသက်သည်သိခြင်းသာလျှင်သုံးရှိကြ၏တကားနေစဉ်နေစဉ်ငါထက်ငယ်တဲ့ပုဂ္ဂိုလ်ဤသိကုန်ကြပြီငါနှင့်ရေလူကြလူလူလည်းမနေရသိကုန်ကြပြီငါထက်ကြီးတဲ့ပုဂ္ဂိုလ်လည်းတပွဲပွဲနဲ့သိနေကြပြီဧကံမလွဲ့ငါလည်းပဲသိပွဲဝင်ရမှာပါတကားငါသည်သိခြင်းတရားဤလာပြီသိမဲ့ပေခြင်းဤလာပြီချက်ချင်းတင်ကိုသိနိုင်ပါလားလို့အမျက်မပြတ်ဆင်ခြင်းတဲ့ပုဂ္ဂိုလ်တတ္တယမြောက်ရမယ်အကျိုးကဟောဒီရရှိထားတဲ့ပစ္စုပန်မှာကြည့်လိုက်ပါအတိတ်ကကိုယ်လုခဲ့တဲ့ကံတရားတွေကြောင့်အကျိုးပေးတဲ့နေရာမှာခန္ဓာတစ်ပါးပဲရတဲ့အပင်ညတဘုံဆိုတာကမရှိဘူးလားမရှိပါဘူးခန္ဓာ၄ပါးရတဲ့အရူပဘုံကမရှိဘူးလားမရှိပါဘူးပြန်တဲ့ဘုံဌာနတွေကခန္ဓာ၅ပါးရတဲ့ဘုံဒါကြောင့်ခန္ဓာပါးရခန္ဓာတစ်ပါးရတဲ့ပုဂ္ဂိုလ်ကိုဘုံကိုဧကဝေါကာရဘုံလို့ခေါ်တယ်ခန္ဓာ၄ပါးရတဲ့ဘုံကိုသရူဝေါကာရဘုံလို့ခေါ်တယ်ခန္ဓာ၅ပါးစုံတဲ့ဘုံကိုတော့ပင်စဝေါကာရဘုံဘုံမနှစ်ပါးသွားပြီခန္ဓာ၃ပါးရှိတဲ့ဘုံခန္ဓာ၄ပါးရှိတဲ့ဘုံခန္ဓာ၅ပါးရှိတဲ့ဘုံသုံးပုံလေးပါနော်တော်တော်ကိုရည်ပြရတယ်အဲ့တော့အဲ့ဒီဘုံ၃ပါးဒီပင်ပြန်ကြည့်လိုက်တော့ဘာသစ္စာခန္ဓာ၃ပါးရတဲ့ဘုံလည်းနေဖို့လားသိဖို့လားခန္ဓာ၄ပါးရတဲ့ဘုံလည်းပဲသိဖို့လားခန္ဓာ၅ပါးရတဲ့ဘုံလည်းပဲသိဖို့လားခန္ဓာ၅ပါးပဲရရ၄ပါးပဲရတပါးပဲရရဇာတိစရာမရဏဇာတိဆိုတာဖြစ်တာမွေးတာစရာမရဆိုတာပြက်တာသေတာမွေးလိုက်သေလိုက်မွေးလိုက်ဒါဘုံသုံးပါးရဲ့အဖြစ်နော်ဘုံသုံးပါးထဲမှာဖြစ်လာတာဒီမွေးတာပြက်တာဒီသ
သေတာမွေးတာဒီပါတစ္စာသေတာလည်းပါတစ္စာသမွေးဒုက္ခနဲ့သေဒုက္ခပဲရှိအဲ့ဒီ32ပုံကြီးထဲမှာဘာရှိလဲမင်းရင်မွေးဒုက္ခနဲ့သေဒုက္ခဘယ်ဒုက္ခကြိုက်ချက်ကျစုအခုဘာကြိုက်လဲမင်းကြီးတော့မွေးတာလည်းဒုက္ခတက်ချာမရှိဘူးသေတာလည်းဒုက္ခကြိုက်ချာမရှိဘူးမသိတာကအဝိဇ္ဇာဒါကြောင့်ဘုံဘဝချမ်းသာတွေကိုတောင်းတပြီးကဏ္ဍနဲ့လိုချင်တော့ကံသင်္ခါရတွေမလုပ်ဘူးလားဆက်လုပ်တော့ရပါပြီဟောဒီမှာခန္ဓာရတော့မမွေးဘူးလားမွေးပြီးရင်နေရမှာလားသိရမှာလားဆက်မွေးဒုက္ခသိဒုက္ခပြန်မရပြန်ဘူးလားအဲ့ဒါကိုမသိပြန်တော့လိုချင်တဲ့ဌာနနဲ့ကြိုးစားပြန်ပြီကဲသုတိတောင်ပြိတန်နေမမွေးပြန်ဘူးလားမွေးပြီးရင်မသိရဘူးလားမွေးလိုက်မွေးလိုက်အဲ့ဒါကိုဖြစ်စင်ပဲဘုံဘွားတဲ့သုံးလုံးမှာတဏ္ဍာကြီးရှိကြခဲ့တာဘာ၄လဲခဲ့လဲမေးရင်မွေးတာနဲ့သေတာတဲ့အဲ့ဒီမွေးတာနဲ့သေတာကြားထဲမှာရှိသေးတယ်ဒီပြီးတစ်ခါဒီပြီးတစ်ခါမွေးရဆရာမွေးရဆရာသိပြီးရင်ကျန်ကျန်လာပြန်မွေးတာပဲလားသေတာကဘာတစ္ဆာမွေးတော့လဲဘာတစ္ဆာအဲ့ဒါလို့သိပြီးရင်မွေးတော့ဒီကိစ္စနေလို့ရလားသိပြီးတစ်ခါမွေးရရှာမွေးရရှာသက်ခါလှူစားပြေးရသည်သက်ခါလှူစားပြေးရသည်တည်ကြည်တခါတည်ကြည်တခါမွေးရရှာမွေးရရှာသက်ခါလှူစားပြေးရသည်သက်ခါလှူစားပြေးရသည်မိမိတို့မိသားစုအရေးတွေမပြေးရဘူးလားပြေးရပါဗျာတဏီကုံတဏီကံပြေးလိုက်ကြတာတဲ့နေဘူးမဆောင်ဘူးရောမဆောင်ဘဲချင်းမြတ်ရက်တလဲပြီးတော့ရက်တယ်ကိုမရှိဘူးအဲ့ဒီလိုများရက်တဲ့အောင်မင်းမင်းနေနဲ့တော့တော်တော်ကျဉ်းမှနောက်နေနောက်နေတွေးလိုက်ရတဲ့အတွေ့အကြုံနဲ့ပြေးလိုက်ရတာအဲ့ရတဲ့ကောပတ်မပြေးဘူးလားပြေးပါဗျာဘယ်နှခါတိထားတော့ပြေးနေရတာနားကမနာရဘူးခန္ဓာကိုယ်ကြီးကပင်မလုံးတော့အဲ့ရတဲ့မှသာရောက်နေတာကိုယ်စိတ်ကပြေးနေလိုက်တာမှန်ပါပါဗျာဟုတ်ကောဟုတ်သလားမှန်ပါပါဗျာဘယ်ချိန်သက်တာတော့သက်တာပါဗျာအဲ့ဒါဘုံ၃ပါးထဲမှာရေပျော်စရာမကောင်းတဲ့အဖြစ်ကြီးကွာအဲ့ဒီဒုက္ခတွေကိုသိမြင်တဲ့အတွက်ဒီဘုံဘဝတွေကပျော်ရွှင်မကောင်းဘူးဒုက္ခနဲ့ဒုက္ခနဲ့နေတာဒုက္ခတွေသိကြည့်တယ်ကွာတဲ့အဲ့ဒီဒုက္ခတွေကြားထဲမှာပြည့်ရတဲ့ဒုက္ခကလည်းမသက်သာပါအဲ့ဒါကြောင့်မလို့ဒီဒုက္ခတွေကလွတ်အောင်ရှောင်မယ်ဆိုတော့ဟောငါဒီအချိန်ကြီးတွေရမယ်ဆိုတော့နောက်ကျမခံဘူးဆိုရင်အခုလိုစကန်းနေဝင်ပြီးစူးစမ်းလိုက်တော့လွတ်မြောက်ရေးလမ်းတွေမတွေ့ဘူးလားကဲကိုကဆွမ်းကုန်စူးစမ်းမယ်ဆိုရင်လွတ်ကောမလွတ်နိုင်ဘူးလားဘုံသုံးပါးကလွတ်တာတခြားလားနိဗ္ဗာန်လားအပေကိုမြင်မြင်ဆင်ခြင်းမိမမြင်ရောက်ပါပြီအဲ့ဒါကတတရားရမယ်အကျိုးဒါမြင်တတရားအကျိုးကလည်းနိဗ္ဗာန်အောင်ရမယ်ဆိုတော့အဖို့မတန်ဘူးလားဒါဆင်ခြင်းမှာဆင်ခြင်းပါဗျာဒါကြောင့်မြင်တဲ့လားအပေဆင်ခြင်းတိုင်းလည်းမိတော့ကိုမွေးတဲ့သာသမီနဲ့ဘာခန္ဓာအပေခန္ဓာမွေးပေးလိုက်တဲ့အမေလည်းပဲဆင်ခြင်းပါဗျာကျွေးထားတဲ့အဖေလည်းပဲဆင်ခြင်းပါဗျာတက္ကလောကလုံးရှိတဲ့သရဝါတွေအလုံးဘာခန္ဓာရဟုတ်ဒီအသေးခန္ဓာကြီးကိုမတိရမဲ့အတိုင်းများမိနေလိုက်ကြတာဒါကြောင့်မို့မမေ့ရအောင်လို့တတိပေးခဲ့ပါတဲ့အမြဲမပြတ်ဆင်ခြင်ကြနော်တနည်းတခါဒီကျဲလုံးမှာလည်း6လခြင်းဆိုရင်တော့မှနည်းနည်းတော်လာပြီအဲ့ဒီ6လလည်းကျဲပါသေးတယ်ကွာတလလောက်ဆိုရင်မကောင်းဘူးလားမှန်ပါဗျာအတလလည်းမဖြစ်သေးဘူးဟေးသက်တန်းကတိတ်တူလို့တရက်တခါလောက်တော့ဆင်ခြင်သင့်တယ်နော်မှန်ပါဗျာကျင်းပ်ပြီလားကျင်းပ်လို့မရသေးဘူးမနဲ့နေရင်ဖြစ်ချင်းကိုဆင်ခြင်မှန်ပါဗျာကျင်းပ်ပြီလားမကျင်းနဲ့အောင်စက္ကမလဆင်ញင်ကြပါအဲ့လိုဆင်ញင်စက္ကမလကုသိုလ်မတူလားတူလားဘာကြောင့်များဆရာသမားတွေကအတင်းတက်တွန်းလဲပြီးတော့ချက်ချင်းချက်ချင်းပြနိုင်လို့ဟုတ်ကောဟုတ်တလားရှင်မြတ်ဒီညအသေးကြီးပဲပြောနေတယ်ရှင်မြတ်ရေကြောက်လိုက်တာလို့မလုပ်နဲ့နော်ကြောက်လားပြေးရပြီလားပြေးရပါဟုတ်လားနောက်တော့ပြေးရပြီလားသေးခြင်းတရားကိုသင်ခြင်းလို့ကုသိုလ်တွေပြည့်တဲ့ပုဂ္ဂိုလ်လက်မထောင်သေးရဲ့အခုသေရလားမေးတော့သေပါရဲ့သေချပြီပေါ့နော်သေပါရဲ့တော်တော်ရှင်များကအသေးကိုမေ့လားသင်ခြင်းလားသင်ခြင်းရမှာမလုပ်နဲ့သင်ခြင်းပါဗျာသင်ခြင်းပါမယ်လည်းမလုပ်နဲ့သင်ခြင်းကိုသင်ခြင်းနေရမှာအဲ့တော့ကိုကမေ့နေတာလည်းမများဘူးလားမများလားအဲ့တော့ဘုံသုံးပါးကနေလွတ်မြောက်အောင်ကြိုးစားတဲ့နိဗ္ဗာန်ကိုရောက်ထံလဲပဲဗာဆင်ခြင်းမှာသရုပ်ဓာတ်မြောက်ရမယ်အကျိုးလေးကိုထပ်လောင်းမှတ်လိုက်ပါတဲ့ကိုနှစ်အသက်မငယ်ခွဲ့ရဲ့ရဲ့စွန့်လွတ်နိုင်လေသည်
ကိုနှစ်အသက်ကိုနှစ်အသက်မငဲ့ခွဲ့မငဲ့ခွဲ့ရဲ့ရဲ့ဆုံးလွတ်နိုင်လေသည်သရုတ်ထမြောက်ရတဲ့အကျိုးလေးကဘာရလဲမေးရင်ဟောဒီကိုနှစ်အသက်ကိုဘရောမှငဲ့ခွဲ့ခြင်းမရှိတော့ပါဘာဖြစ်လို့လဲပြီးတော့စက္ကမလဒလေသတပွဲပွဲပြက်ပြီးတည်ပြနေတဲ့အရာကိုယ့်အသေးကိုမြင်မှတော့ตายาเสียแม่ม้อเสียအချိန်ဉာဏ်ရှိသလားကိုကตายาတွေ့တာတော့မဲ့လုတ်တော့ဟွာပြီးသွားပြီပြက်သွားပြီအဲ့တော့ဉာဏ်နေတဲ့အသေးကိုမြင်ရင်အဲ့ဒီပုဂ္ဂိုလ်ကိုနဲ့အသက်မငဲ့တော့ဘူးယနေ့တော်စင်များကကိုကိုကိုမငဲ့ဘူးလားမငဲ့ဘူးလားငဲ့လားပြောဘယ်တော့ငဲ့လဲမေးရင်အနေငယ်လေးမညောင်းနဲ့ညောင်းရင်ကိုမထိုင်ကျင်တော့ဘူးမငဲ့ဘူးလားငဲ့လားအာရိခန္ဓာကိုယ်ကြီးနည်းနည်းလေးမှဟေကိုယ့်ကိုယ်ကိုအထိခိုက်မခံတော့အောင်ကိုငဲ့ကြပါသည်ဟုတ်လားအဲ့ဒါဗာမေးနေလို့အတေကိုသင်ခြင်းတဲ့ပုဂ္ဂိုလ်ကိုယ့်ရဲ့ခန္ဓာကိုယ်နဲ့အသက်ကိုမငဲ့ရင်ကိလေသာတွေမလာတော့ဘူးကိုယ်နဲ့အသက်ကိုငဲ့လိုက်ရင်ကိလေသာမလာဘူးလားကိုယ်ကိုခင်ရင်ငဲ့မှာပဲနော်ခင်တာကဘယ်သူတို့ကျွမ်းနာနာကကဲအဲ့တော့ကိုကမဖြစ်ဖြစ်နဲ့မကြိုးစားဘူးလားကြိုးစားပါဗျာကြိုးစားတော့ကိလေသာတွေညော့လားတိုးသွားလားတိုးသွားပါဗျာအဲ့လိုတိုးတဲ့ပုံကိုဘာကိုမေ့နေလို့အသေးကိုမေ့တော့ဟောဒီခန္ဓာကိုဒုက္ခသစ္စာကြီးကိုမခင်လားခင်လားခင်ရမရှိတာကိုခင်မိတာကအသေးမေ့နေလို့အခုအသေးကိုစင်ကျင်တဲ့ပုံကိုဟောဒီကိုကြီးနဲ့အသက်ကိုမငဲ့တော့ဘူးငဲ့ချိန်နဲ့မရှိတော့ဘူးตายာချိန်တော့မှပေးရဲ့လားတရားမေမမကြံသေးဘူးပြက်သွားပြက်သွားတာကခန္ဓာကိုယ်မှာအမြဲတည်းစပြနေတာအဲ့လိုအသေးကိုသင်ခြင်းတဲ့ပုဂ္ဂိုလ်ကတော့မြင်သွားရင်ကိုယ်နဲ့အသက်ကိုမငဲ့ွက်တဲ့တွေ့ကြမလို့သုံးွက်ကလာမဲ့ကိလေသာတွေကိုပယ်တတ်လိုက်ရင်ဒုက္ခသိမ့်တဲ့နိဗ္ဗာန်မပေါ်ပြန်ဘူးလားဟုတ်ပါဘူး။အော်ဒီအကျူးလေးအားရစရာကောင်းတာဘယ်ရောက်မယ်နိဗ္ဗာန်ရောက်မယ်ဘယ်ရောက်မလဲနိဗ္ဗာန်မရောက်သေးရင်လည်းအပေတကားမပိတ်ဘူးလားပိတ်လားဒီလိုဆိုရင်နည်းနည်းသင်ခြင်းမလားမြင်းမြန်သင်ခြင်းမလားချက်ချင်းချက်ချင်းပြင်လာလို့လောက်တရီပြင်နေတာနော်ကိုကဥစ္စာပစ္စည်းတွေကိုတွင်နေတယ်လုပ်ငန်းကိစ္စတွေကိုအာရုံပြုတ်ပြီးတော့ကြောက်ကြနေရင်ကြောက်ကြရင်ကမသိနိုင်ဘူးလားအဲ့ချင်းသိသွားရင်မနစ်နာဘူးလားနစ်နာလားဒီအဲ့ဒါလေးတွေကိုကိုကအမြဲမပြတ်သတိရရင်နဲ့ကြောက်ကြရင်နဲ့သိနိုင်မှာလားပူပန်ရင်နဲ့သိနိုင်မှာလားဒီလိုအကုသမင်းတွေကငါအသိမခံဘူးလို့ချက်ချင်းနှလုံးသွင်းလိုက်ကုသိုလ်ဖြစ်သွားပြီမှန်ရဲ့လားဒါကြောင့်အကျိုးတရားတွေကိုရအောင်ယူကြစမ်းပါအခုဒီအကျိုးလေးမျိုးလေးတွေပဲငါတို့အားရစရာကောင်းလိုက်တာဆိုတာအတေကိုစင်ကျင်တဲ့ပုဂ္ဂိုလ်ရဲ့ရရှိတဲ့ရလာမင်္ဂလာရှိတဲ့ပြည့်တည်တွေတိုးသွားတယ်ဆိုရင်မမှန်ဘူးလားမှန်ပါဗျာငါတို့အတေကိုမိခဲ့တဲ့အတွက်မင်္ဂလာရှိခဲ့လားအမင်္ဂလာတွေဖြစ်နေလားမှန်ပါဗျာသေဆိုတာကိုအမင်္ဂလာလို့ထင်ခဲ့တဲ့အတွက်အမင်္ဂလာတွေဖြစ်ကုန်တာမှန်ပါဗျာအခုတော့သေဆိုတဲ့ဇာကားလေးတွေပဲမင်္ဂလာပြည့်တည်မရှိဘူးလားမှန်ပါဗျာနေ့စဉ်နေ့စဉ်ဘယ်နှခွန်ကြားခြင်းတော့ကြားခြင်းသေးလားမရတယ်မလားနေ့စဉ်နေ့စဉ်ပြောပါဆိုပြီးတော့မပြောခြင်းရင်လည်းပဲပြောတဲ့ပုံကမနိုင်ရင်လည်းပဲအခွေလေးသွင်းတာသေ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 ဟုတ်ပြီလားသိမ့်ပေးလိုက်အောင်မလားငါးခုမြောက်အကျိုးလေးကိုလည်းမှတ်ထားလိုက်ပါတဲ့မြားပြရှိသာမြားပြရှိသာဥစ္စာမြားဥစ္စာမြားသုံးမီသိမ့်စီမထားပြီမြားပြရှိသာဥစ္စာမြာသုံးမီသိမ့်စီမထားပြီငါတို့မြောက်အကျိုးကဘာရတော်လဲမေးရင်ကိုရှာချားပွေထားတဲ့ဥစ္စာပစ္စည်းတွေကိုငကိုတော့ကမမဲ့မွန်မွန်နဲ့များတယ်များအောင်ရှိတဲ့ရှိအောင်လို့စုဖို့စောင့်ဖို့တော့ပဲအာရုံပြုတယ်ငါဘလောက်ပဲစုစုဘလောက်ပဲများလာများလာရန်မျိုးငါးပါးဖြစ်စီရင်လည်းပြည့်စီမှာပဲအဲ့ဒီပြည့်စီရင်ဘာမှအသုံးမကျဘူးတဲ့ငါအတွက်ရှုံးနေပင်မရတာမတန်ဘူးရအောင်ယူမယ်ဆိုပြီးတော့စူချင်းစောင်းချင်းအလေးတွေကိုလျှော့သွားပြီအဲ့လိုလျှော့သွားရင်ဒီဥစ္စာပစ္စည်းပေါ်မှာမက်မောတဲ့တဏ္ဍာကိုမပယ်ဘူးလားပယ်လားဘာသင်ခြင်းလို့ကဲယနေ့တော်စင်မြတ်ကတဏှိတစ်ချလျှော့လာတိုးနေကြလားဘာမေ့လို့မြင်းသင်ခြင်းတော့ယနေ့ပဲထွက်တိုးတာလေးတွေလျော့သွားရင်စိတ်ကောင်းလားပို့ပြီးမလိုချင်ဘူးလားဘာမေ့နေလို့အဲ့ဒီလိုလိုချင်တာကလူဖို့လားကိုယ့်ရဲ့ဦးစားမင်းစားလားလူဖို့ကမပါဘူးအဲ့ဒါကဘာမေ့လို့
အသေးကိုမေ့တော့ကုတို့မေ့သွားပြီရှင်းရလားအဲ့လိုဆိုတော့ဩငါတို့တွေဒီရှိသမျှဥစ္စာတွေကိုတိုးဖို့တိုးဖို့သာစဉ်းစားတယ်အခုအသေးကိုမမေ့ရဲ့ပုံကိုကြတော့ဒီဥစ္စာပစ္စည်းတွေဒီအချိန်ကြီးပစ္စည်းနိုင်တယ်ဒါကြောင့်မလို့အပျက်စီးတော့မခံဘူးရအောင်ယူမယ်ဆိုပြီးစုဆောင်မှုတွေကိုလျှော့သွားတဲ့အတွက်လောဘတစ်ဖက်ကတတ်နိုင်ရင်အလောဘတွေမကိန်းဘူးလားဓာရီတိုးလာကုသိုလ်တွေတိုးလာပြီဘာမမေ့လို့အသေးကိုမမေ့ရင်ကုသိုလ်ကိုမမေ့ဘူးအသေးကိုမမေ့ရင်ဩော်သိခြင်းတရားဒီသင်ခြင်းတဲ့တရားဆိုတော့အာတုမေဇီဝိတံငါဤသက်သည်မမြဲပါတကားတုမေမရဏံငါဤသိခြင်းသည်မြဲပါတကားအဝတ္တမယံပရိစ္ဆပ္ပမေဝငါတိမချွတ်ဧကံအမှန်အဖြင့်တရားမှာပါတကားမရဏံပရိယောတဏံမေဇီဝိတံငါဤသက်သည်ပြည့်ခြင်းသာလျှင်အဆုံးရှိကြ၏တကားငါထက်မဲတဲ့ပုဂ္ဂိုလ်တွေနေ့စဉ်နေ့စဉ်တည်ကုန်ကြပြီငါထက်ကြီးတဲ့ပုဂ္ဂိုလ်တွေနေ့စဉ်နေ့စဉ်တည်ကုန်ကြပြီငါနဲ့ရွယ်လူတန်းတွေမနေရတည်ကုန်ကြပြီငါလည်းပဲခန္ဓာရတော့မနေရတည်ရမှာပါလားလို့တွားရင်လည်းဆင်ခြင်းမှာရရင်လည်းဆင်ခြင်းမှာစံစပလုံးလေးရွေးရင်လည်းစင်ကျင်မှာစံလေးပြရင်လည်းစင်ကျင်ကြပါအဲ့လိုစင်ကျင်ရင်အံ့ဩဖွယ်ကောင်းတဲ့အကျိုးတရားတွေဟာကိုယ်တန်တန်တည်သွားရင်အပယ်တွန်းချလဲကြဘူးမလားကြောက်ကြရကောင်းတဲ့အပယ်လေးပါကလွတ်ချင်ပါတယ်ဆိုရင်ဘာမြင်မြန်စင်ကျင်ရမလဲအသေးကိုစင်ကျင်လို့အဲ့ဒီ၅ခုအပြင်ကို၆ခုမြောက်အကျ၆ခုမြောက်အကျိုးလေးကလည်းဘလောက်တောင်ကောင်းတယ်ပြီးတော့နမယောဝန္တုမပေလိုပေဖြူနိုင်လေသည်နမယောဝန္တုမပေလိုပေဖြူနိုင်လေသည်ဆောက်ခုမြောက်အကျိုးလေးကဘာရလဲမေးရင်ကို့မှာကဒီဥစ္စာပစ္စည်းဒီသားဒီသမီးတူအိုးရင်တိုက်တာလေးပေါ်မှာငကိုတုံးကတွန့်တူတတ်တဲ့သဘောကအမြဲတမ်းရှိတယ်။သာသမီနဲ့ပတ်သက်ရင်လည်းတွန့်တူလိုက်တာ။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်လည်းနှမျောတွန့်တူတဲ့ပုဂ္ဂိုလ်။ဩအချင်းကြီးပျက်စီးတတ်ပါလား။ငါခန္ဓာကိုယ်ကြီးဒီပင်တစ်ခွဲခွဲပျက်စီးနေတာ။အဲ့ဒီပျက်စီးနေတဲ့တရားတွေဒီပင်ဘာမှန်းတွန့်တူစရာရှိလဲ။ဘာမှန်းအသုံးမကျတဲ့တရားတွေသာဖွဲ့ဝဲရတယ်မဟုတ်ဘာနှမျောကြရှိတယ်ဆိုတော့မြင်သွားတဲ့ပုဂ္ဂိုလ်ဒီဝင်တူမစ္စရိယမရှိတော့ဘူး။ဒါဒီပင်သောတ္တပန်လက္ခဏာလို့မှတ်ထားနော်။သောတ္တပန်ဒီမှာဧတံမစ္စရိယမရှိတော့ပါဘာမရှိတော့ဘူးလေအခုလေးပဲကို့မှာကအသေးကိုသင်ကျင်လိုက်ရဲ့အဲ့ဒီမစ္စရိယမရှိတော့ဘူးမရှိဘူးဆိုတဲ့ကောင်ကအပေတကားဖိတ်သွားပြီရှင်းရလားဘာသင်ကျင်လို့ယနေ့သတော်စင်များသည်အိမ်ပြန်ရောက်ရင်သင်ကျင်မလားအိမ်ပြန်ရောက်မှာလားတရားပွဲပြီးရင်အော်ဒါမင်းတရားပွဲမှာမသင်ကျင်တော့ဘူးပေါ့တကယ်သူတွေနော်သေသေးချာချာလေးအာယုံပြုအချိန်တိုင်းသင်ကျင်ရမှာအချိန်တိုင်းသင်ကျင်အချိန်တိုင်းကုသိုလ်တွေမရဘူးလားအချိန်တိုင်းကောမသိနိုင်ဘူးလားအေးအဲ့ဒါဆိုရင်ဟောဒီ6ခုမြောက်အကျိုးကသင်ကျင်မှရမှာမသင်ကျင်ရင်မရဘူးနောက်တစ်မျိုးလေးကိုကြည့်လိုက်တဲ့အနိစ္စသင်ညာမမြဲတာစိတ်မှာဆွဲမြဲသည်အနိစ္စသင်ညာမမြဲတာစိတ်မှာဆွဲမြဲသည်ခုနှစ်ခုမြောက်အကျိုးကဘာရလဲမေးရင်မမြဲတဲ့တရားစိတ်ထဲမှာဆွဲသွားပြီဟောဒီခန္ဓာကိုယ်ကြီးလည်းမမြဲဘူးသားသမီးခန္ဓာလည်းလင်ယောက်ျားခန္ဓာလည်းဇနီးမယားခန္ဓာလည်းအဖေမေခန္ဓာလည်းဥတော်ခန္ဓာလည်းမိတ်ဆွေပေါင်းသင်ခန္ဓာလေးဥယျာဉ်တိုက်တာတွေလေဟောသူ့ရင်ထဲမှာမမြဲပါလားဆိုတဲ့တရားဒီအရာရာမှာဆွဲသွားပြီအဲ့လိုဆွဲသွားတဲ့အတွက်သားတယောက်ပျက်စီးလည်းပဲမတုံ့တော့ဘူးသမီးတယောက်ပျက်စီးသွားလည်းမတုံ့တော့ဘူးဥယျာဉ်တိုက်တာပျက်စီးသွားလည်းဆက်မတုံ့တော့ရင်သောကပိဒီဝါရှိပါမလားမရှိပါဘူးခဲ့အဲ့ဒီလိုသောကပိဒီဝါမရှိတာဒီဘာသင်ကျင်ထားလို့တန်ဖို့မကြည့်လားကြည်လားမိမိတို့အသေးကိုမေ့တဲ့ပုံပေါ်သည်ဟဲ့လုပ်ငန်းလေးတစ်ခုအကြောင်းကိုဖြတ်ခနဲကြားလိုက်ယူရင်းသွားမယ်ပြက်စီးသွားမယ်မခိုင်ကန့်ဘူးဒီသဘောလေးကြားလိုက်ပျော်လားတုန်လှုပ်သွားလားခန္ဓာရည်ရှိလားရှိပါဘူး။ဒါကြောင့်မရှိအာငါတို့မိကျက်တန်ခဲ့ပါလားမိကျက်တန်ခဲ့တဲ့အတွက်ကြောင့်မလို့တကယ်တမ်းစိတ်တိုက်ကြုံလိုက်ရင်
မနေနိုင်တော့အောင်ကိုတုံလုပ်ခဲ့ပြီအဲ့ဒီလိုတုံလုပ်မဲ့အကြောင်းတွေကိုပြန်ပြောင်းကြည့်တော့ငါမိချက်တန်သွားလို့မှန်ပါဗျာအတေကိုမမိတဲ့ပုဂ္ဂိုလ်မမြဲတာကိုစင်ကျင်မိရင်ဥစ္စာပစ္စည်းပျက်စီးလည်းပဲတုံလုပ်ခြင်းမရှိပါဘူးတခါတုန်းကလည်းဗန္ဓုလစစ်သူကြီးရဲ့ဇနီးမယားဖြစ်တဲ့မန္လိကာကောသလမင်းကြီးရဲ့တက္ကမလည်းမန္လိကာပဲအတုမရှိတဲ့အလူပေါ်လူတဲ့နေရာမှာမန္လိကာဆိုတာကကောသလမင်းကြီးရဲ့တက္ကမအခုပြောမှာကဗန္ဓုလစစ်သူကြီးရဲ့ဇနီးမယားမန္လိကာမွေးထားတဲ့သားတွေက32ယောက်တခါမွေးရင်အမွာဘူးဆိုတော့16ကြိမ်မွေးတာကိုအဲ့တော့32ယောက်တဲ့ဗန္ဓုလစစ်သူကြီးကလည်းအမတန်ပြောင်မြောက်တဲ့စစ်သူကြီးသူ့သား32ယောက်ကလည်းပဲတကယ်ကိုပြောင်မြောက်တဲ့သူရဲကောင်းတွေအဲ့ဒီချိန်ကမှရှင်ဘီရင်ကြီးကလည်းစိတ်ချတော့သူတို့ကိုတဲ့အမြဲတမ်းအားကိုးတယ်အဲ့ဒီအားကိုးတာကိုမူကြီးမတ်ကြီးတွေကမရှုစိတ်လို့ဂုံးချော်တိုက်တော့ဘယင်ကယုံပြီးတနေ့မှတိုင်းပြည်မေးချမ်းမှုဆိုပြီးတော့စစ်သူကြီးနဲ့သား32ယောက်ကိုသွားတိုက်ခိုင်းတိုက်ခိုင်းပြီးအပြန်ကျတော့ချောင်းပြီးလုကြံခိုင်းတာဟောစစ်သူကြီးတို့ကအောင်ပွဲဆင်းတယ်ဆိုတော့မိမိရောပြန်လာဒီကရှင်ရှင်ကလွတ်ထားတဲ့အဲ့ဒီပုဂ္ဂိုလ်ကသွားရောက်ပြီးတော့မှအပြန်နမ်းမှမိရောက်နေတဲ့စစ်သူကြီးနဲ့32ယောက်သောသားတွေကိုလုကြံတတ်ဖြတ်လိုက်တာအကုန်လုံးဆုံးရှုံးသွားတယ်အဲ့ဒီတည်င်းကိုရှင်သာရိပုတ္တရာအမွတ်ရှိတဲ့တန်ဃာတော်ဆင်းရဲတွေကိုစွန့်ဆက်ကပ်နေတဲ့မန္လိကာမိဖုရားမန္လိကာပေါ့စစ်သူကြီးကတော့မန္လိကာစွန့်နေကိုပြင်ဆင်နေပြီးတော့သပွဲဝိုင်းမှာစွန့်လေးသွားပြီးတော့ဟင်းကိုဖြည့်ဖို့အသွာအဲ့ဒီမှာအထောက်တော်တယောက်ကလာပြီးစာပေးတယ်စာလေးဖတ်ကြည့်လိုက်တော့စစ်သူကြီးနဲ့အတူသား32ယောက်ပြီးသွားပြီကဲဒီစည်ရင်လေးမရဘူးလားရပါပါဘုရားဒီနေ့သောစဉ်များသည်ကိုအိမ်ကဥစ္စာပစ္စည်းလေးတစ်ခုပျောက်ဆုံးသွားလို့အခုနေလာခေါ်ရင်တမ်းမလိုက်ဘူးလားလိုက်မလားလိုက်မယ်ပေါ့နော်လိုက်ပါဗျာဥစ္စာပစ္စည်းဆိုထားလိုက်ပါတော့ဒီထက်ပိုပြီးတော့သုံးရှုံးတဲ့ပစ္စည်းတစ်ခုဆိုရင်ပြေးပြီတဲ့ကဲကြည့်လိုက်ုံနေမဟုတ်ပြေးပြီတဲ့အခုဟိုမှာ32ယောက်နဲ့စစ်သူကြီးသူ့လျောက်ကြသေးတဲ့တရင်သူကြီးမကြဘူးလားအော်ချီစံကံစီမံရသွားရပါလားပြက်တတ်တဲ့သဘောပြက်မှာပါလားအဲ့ဒီစာလေးလေးခါကြတဲ့ကောက်လိုက်တယ်သူလုံးရမယ်ကုသိုလ်ကိုဆက်လုပ်သွားသည်ဘာကိုမြင်လို့မမြဲတဲ့တရားစိတ်မှာဆွဲလားဆွဲလားအဲရှင်သာရိပုတ္တရာကြီးကအဲ့အကြောင်းကိုသိတဲ့အခါမှာပြက်စီးတတ်တဲ့အရာမို့လို့ပြက်စီးတာသူရဲ့စိတ်မှာလည်းပကံလေးတစ်ခါကွဲသွားတဲ့အခါမှာရှင်သာရိပုတ္တရာကအေးပျက်စီးတယ်လို့ပျက်စီးတာပါတဲ့ဒါလေးကိုသိတဲ့မထားနဲ့အဲ့တော့ခါကြတဲ့ကစာရွက်လေးပြလိုက်တယ်ဒီပကံလေးကွဲတာကိုရှင်မရတဲ့မပြောပါနဲ့တပည့်တော်မှအဲ့ဒီအကြောင်းညာလေးရှိတာတော့မတုံ့လောက်ပါဘူးခရာတမ်းမင်းမမြဲတဲ့တရားလေးမြင်ရင်တုံ့လောက်ချင်းကင်းတော့သောကနှိမ့်ဆက်မှုရှိလားရှိပါဘူးပရိဒေဝငိုကြွေးမှုပါရှိသလားရှိပါဘူးအဲ့ဒါလေးကလွတ်မြောက်ထားပြီးဘာဆင်ခြင်းမှာယနေ့သရောစင်များကအသေးကိုသင်ပြင်ရင်မမြဲတဲ့တရားတွေမြင်လာရင်ကိုယ်အိမ်မှာကိုပြန်တော့ယနေ့သရောစင်များကတရားအထုတ်တဲ့အခါမှာအချို့ကလည်းအနေစာအနေစာအနေစာနဲ့မရှိဘူးလားရှိပါရဲ့ဗျာအဲ့ဒီအနေစာလေးပစက်ထဲမှာဆွဲမနေဘူးလားဆွဲပါရဲ့ဗျာကဲအနေစာအနေစာနဲ့ပရိဘောမစိတ်ဘူးလားဆွဲပါရဲ့ဗျာပရိလေးလုံးချလိုက်အနေစာပရိလေးလုံးချလိုက်အနေစာစိတ်ထဲမှာလည်းအနေစာကဆွဲနေပြီအဲ့လိုဆွဲနေတဲ့အခါမှာပရိကလည်းလက်ကစိတ်တယ်အနေစာအနေစာကိုယ်မှာကိုလမ်းလျှောက်ရင်းနဲ့နောက်ကနေပြီးတော့မှသမီးလေးကခြင်လာတဲ့ပကံလေးခွန်းကနေလဲကွဲလဲကွဲသွားရောအနိစ္စလုတ်သေးလားမဟုတ်ပါဘူးအနိစ္စလုတ်သလားမဟုတ်ပါဘူးဘာလုတ်လဲမေးတော့ဟဲ့နမောနမေနိုင်ရခေါင်းလားဟဲ့ဆိုပြီးတော့ကဲမခောက်ဘူးလားခောက်ပြီလားဟုတ်ပါဘူးအနိစ္စတော့ဘူးပေါ့မနိစ္စနိုင်တော့ဘူးနော်မမြဲတော့မကွဲဘူးလားကွဲမလားကဲကိုကသားသမီးတွေအဲ့လိုဖြစ်တဲ့အခါကျတော့ငါခောက်လိုက်ရဆိုပြီးလက်ကပါသွားပြီကိုသွားရင်သွားရင်ကနေကင်လို့လွတ်ကြလို့ကွဲသွားတဲ့အခါကျတော့မတော်လို့ဟုတ်လားကိုကြတော့မတော်လို့သားသမီးတွေကြတော့ငါခောက်လိုက်ရဩအနိစ္စမြဲတယ်ပေါ့နော်အဲ့ဒါဘာမိနေလို့တော့မြင်မြင်ဆင်ခြင်ညာအနိစ္စရင်ထဲမှာနှလုံးသားထဲမှာကိန်းသွားရင်ဟောဒီခန္ဓာကိုယ်ကြီးဘယ်နေရာကြီးကြီးတစ်ခုခုဖြစ်နေတာလောကကြီးတစ်ခုလုံးကမပြည့်စုံဘူးလားမှန်ပါဗျာ
အပြည့်ခန္ဓာကြီးရထားတယ်အသိခန္ဓာကြီးရထားတဲ့ကြောင့်သကိုဆွဲထားလို့ရမလားမရပါဘူးဗျာသမီးကိုတွန်းထုတ်တော့ကိုသွားကျင်လို့သွားလို့ရပါမလားမရပါဘူးအကြောင်းရှိခိုက်စုံနေပါတယ်အကြောင်းကုန်ရင်တော့တထလို့မရအောင်ခွဲကြမယ်ပြက်ကြမယ်အဲ့ဒါကိုမမြဲပါလားလို့နှလုံးသွင်းရင်သားသေးလက်အငိုတိတ်သည်သမီးသေးလက်မငိုပူဆွေးမှုတွေမရှိဘူးအမေပေသေးတဲ့ပဲငိုဆွေးမှုမရှိပါရှိပါမလားရှိပါပါဗျာအဲ့ဒါလေးတွေကိုပြန်ပြောင်းကြည့်ခြင်းအပြင်အဖို့မတန်လားတန်လားတန်ပါပါဗျာသဘောပေါက်သိချင်တာကိုပြောနေတာပါတန်ပါပါဗျာအဲ့ဒီအတိနိစ္စပညာကိုဆင်ញင်တဲ့အတွက်ကြောင့်မလို့ပုံနာကြီးသမ်းမိတောင်မှသားလေးသေသွားတဲ့အချိန်ကမှလက်ထွန်ရင်းနဲ့သားဖနှစ်ယောက်လက်ထွန်နေတာသားလေးရုပ်ခနဲ့မွေးကြိုက်လို့သေသွားတယ်အဲ့ဒါလေးကိုကောက်ပွေပြီးတော့တစ်ပင်အောင်သွားထားတယ်လက်ကိုဆက်ထွန်နေတယ်ကဲအဖေတော်လို့လားသေးချင်းတရားဆင်ញင်နေတာနားလေသူရှိမှာကောက်ခနဲ့မသေးဘူးလားသေသွားလားသေပါဘူးပြန်အောင်ခတ်လားသေပါဘူးပူဆွေးမှုရှိလားသေပါဘူးလဲထွန်အောင်မပြတ်ပါဘူးအဲ့ဒီလောင်းကောင်လေးကိုသွားပြီးချတာပြီးတော့လက်ဆက်ထွန်နေတယ်ဟောယူအပြန်မဲ့လူကြုံလဲတွေ့ရောအေးငါအိမ်ကိုပြောလိုက်ပါဟေးတဲ့ဒီနေ့သမင်းခါတိုင်းနှစ်ယောက်သာပို့နေကြတယောက်သာပဲယူခဲ့ဟောအေးညံ့မယ်နော်ဒါပူလောင်မှုတွေမရှိတဲ့တော့ရင်လည်းမငြိမ်းချမ်းဘူးလားငြိမ်းချမ်းပါဗျာ။ဘာဆင်ခြင်းလို့ဆင်ခြင်းလို့ပါဗျာ။ပြည့်တတ်တဲ့အမျိုးပြင်ပါပဲ။ပြည့်တတ်တဲ့မျိုးပြင်ပါပဲ။တုံ့လုပ်ခြင်းမရှိတော့ဘူး။တောကတွေမငြိမ်းလားငြိမ်းလား။ငြိမ်းပါဗျာ။အဲ့ဒါလို့မှားလိုက်တဲ့အခါကျတော့ဟိုကပြောပြီးတဲ့ဇနီးမယားပြေးသွားတဲ့နားရဲ့မိခင်ကအိမ်ရှိမှရှိတော့အတော်ကြီးတဲ့ကွင်းထဲကမှာလိုက်ပါတယ်ခါတိုင်းနှစ်ယောက်သာသမင်းယူနေကြယနေ့တယောက်သာပဲယူခဲ့လို့မှာလိုက်တယ်အဲ့တော့သူကလည်းပဲတယောက်တော့သိပြီဆိုတာကိုသိလိုက်တဲ့အတွက်ကြောင့်မလို့ဘသူကမှာတာလဲသားကမှာတာလားအဖေကမှာတာလို့ပြီးတော့အဖေကမှာတာဩသားလေးသိသွားပြီသိချင်းတရားစီသူ့ကိုအရင်ခေါ်သွားပြီနှလုံးသွင်းလိုက်ပြီနော်အဲ့ဒီကြတော့သူကလည်းပဲသူ့ရဲ့ချွေးမနဲ့သမီးကိုကဲမင်းတို့အကိုတော့တည်သွားပြီမင်းတို့ရဲ့လင်ယောက်ကြတော့တည်သွားပြီတို့ဒီဟောဒီအမွေးနတ်လာတွေနဲ့ရေချိုးကြပြီးတော့ဟေးပန်းမှန်တွေစီမီတွေယူပြီးသွားကြစို့ကဲအမွေးနတ်လာတွေနဲ့ရေမချိုးဘူးလားအခုဒီမှာကြတော့အပူရုပ်လုတ်ကြတယ်ရှင်းလားရှင်းပါပြီဒီမှာကြတော့သိရင်အပူရုပ်လုတ်နေကြတယ်ဟိုမှာကကြည်စံလန်းလန်းဆန်းဆန်းနဲ့စိတ်တွေကိုကြည်လင်အောင်ပြင်ဆင်သွားတာပေးတတ်တဲ့မျိုးမပေးဘူးလားပေးမှာလားအခုသေးပြီဆိုရင်ဝမ်းနေကြတယ်ပူဆွေးကြတယ်မျက်ရည်ပေါက်ပေါက်ကျပြီးတော့အပူရုပ်လုပ်တဲ့အတွက်ကိုယ့်ကိုယ်ကိုယ်လည်းမချမ်းသာမြင်တဲ့ပုံကိုယ်ကစိတ်ဆင်းရဲမှုမရှိဘူးလားဒါဒီတဖြည်းဖြည်းနဲ့တတိယတန်ဝေကတွေရပြီးတော့ပညာစမ်းမှာပေးတတ်တဲ့အမျိုးမျိုးလို့ပေးမှာကတော့ပေးကြပါတယ်အခုတုံ့လုံချင်းမရှိပါဘူးပန်းမှန်လေးနဲ့ယူပြီးတော့တော့သွားကြပါတယ်အခုတဏ္ဍာရင်းရင်ကိုပဲအဖြစ်တင်မှာတောက်နေကြတယ်ဟုတ်ကောဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီအပူလုံးကြီးကိုကိုကြည့်တော့လဲစိတ်ချမ်းသာလားမှန်ပါဗျာအများမြင်တော့လဲစိတ်ချမ်းသာလားမှန်ပါဗျာကိုကိုဝမ်းမြောက်ကြည်နူးမှုမရှိဘဲနဲ့တေသူအတွက်ကိုအဲ့လိုဝမ်းနဲ့ပက်တဲ့ဖြစ်ပြီးတော့ကုသိုလ်တရားလုပ်တော့လဲစင်ကြယ်အောင်မလားမှန်ပါဗျာကိုစိတ်လေးစင်ကြယ်နေမှကိုကိုလေးလမ်းဆန်းနေမှအဲ့ဒီပုံကိုရဲ့ပြုတဲ့ကုသိုလ်လဲစင်ကြယ်မှာမှန်ပါဗျာအဲ့ဒီလိုဖြစ်ချင်ရင်မြန်မြန်လေးစင်ကြယ်လားမှန်ပါဗျာဘာစင်ကြယ်မှာအတုဝမေဇီဝိတံငါဤသက်သည်မမြဲပါတကားတုဝမေမရဏံငါဤသိခြင်းသည်မြဲပါတကားအဝတ္တံမယံပရိတပ္ပမေဝငါသည်မချွတ်ဧကံအမှန်အဖျင်းသိရမှာပါတကားမရဏံပရိယောတဏံမေဇီဝိတံငါဤသက်သည်သိခြင်းသာလျှင်အဆုံးရှိကြ၏တကားငါထက်ငယ်တဲ့ပုဂ္ဂိုလ်တွေသိကုန်ကြပြီငါထက်ကြီးတဲ့ပုဂ္ဂိုလ်တွေနေတကုန်ကြပြီငါနဲ့ရွယ်သူတွေလည်းမနေရသိကုန်ကြပြီဧကံမလွဲငါလေးပဲခန္ဓာရတော့အပိခန္ဓာကြီးမလို့သိရတော့မှာပါလားတွားရင်နဲ့သိနိုင်တယ်ရရင်နဲ့သိနိုင်တယ်လှုပ်ရင်ကရင်နဲ့သိနိုင်တယ်အဲ့လိုလေနှလုံးသွင်းနေတဲ့ပုဂ္ဂိုလ်အာကိုလောက်တဲ့အကျိုးတရားတွေမရဘူးလားမရပါဘူးခဲ့ဒီအကျိုးတရားတွေဒီမက်ကောမမက်တော့ဘူးလားမရပါဘူးမင်္ဂလာပြည့်တဲ့အပြည့်ကောမရှိဘူးလားမရပါဘူးအသေးကိုမိလို့နေတိုင်းအမင်္ဂလာဖြစ်ကြပါသည်အကုသို့ရှိရင်အမင်္ဂလာနော်မှန်ပါပါဗျာကုသို့ရှိမှမင်္ဂလာတဲ့ယနေ့မင်္ဂလာရှိခြင်းဘာရအောင်နေရမယ်ကုသို့ရအောင်နေတဲ့ကုသို့ရခြင်းဘာဆင်ခြင်းမှာအသေးကိုဆင်ခြင်းတဲ့ပုဂ္ဂိုလ်ဒီအခုခုနှစ်ပြောတော့အကျိုးလေးကိုလည်းအားရကြံမကောင်းသွားဘူးလားမှန်ပါပါဗျာဘာဆုံးရှုံးဆုံးရှုံးဘာပျက်စီးပျက်စီးဘသူသေးသေးမငိုတော့ပါဝမ်းနေမှုမရှိတော့ပါပူဆွေးမှုမရှိတော့ပါအနိစ္စပညာရင်နဲ့ဆွဲသွားလို့ခုနှစ်ခုမြောက်အကျိုးလေးကိုရတယ်လို့၈ခုမြောက်အကျိုးကိုအာယုံပြုရင်
สิเยทุกข์สิเยทุกข์สุเมยะสุเมยะอนัตตะญัญญินติอนัตตะญัญญินติสิเยทุกข์สิเยทุกข์สุเมยะสุเมยะอนัตตะญัญญินติอนัตตะญัญญินตินောက်တစ်ခုရလိုက်တဲ့အကျိုးကဟောဒီခန္ဓာကိုယ်ကြီးဒီတဖွဲ့ဖွဲ့တလဲဆက်ပြည့်စည်နေပါတော့ဘာမှအလုံးမကြလို့ဒုက္ခလားဒုက္ခလားဒုက္ခပါဗျာအဲ့ဒီပြည့်နေတဲ့အရာကိုမပြတ်ပါနဲ့လို့ဟန်တားလို့ရမရပါဘူးဗျာဖြစ်လာတဲ့တရားတွေကိုလည်းမဖြစ်ပါနဲ့လို့တောင်းပန်လို့ရလားမရပါဘူးဗျာဖြစ်တာလဲငါလားသူလားခန္ဓာလားမရပါဘူးဗျာပြတ်တာလဲငါလားသူလားခန္ဓာလားမရပါဘူးဗျာအော်ကိုလိုကိုကြိုက်ကိုတော်ဘာတစ်ခုမှမပါဖြစ်လာတဲ့ခန္ဓာပြက်တယ်မွေးလာတဲ့ခန္ဓာသေတာမှလမ်းဆုံးတာမဟုတ်လို့ကိုလိုကိုကြိုက်ကိုတော်မပါတဲ့အစိုးမရတဲ့အနတ္တကောပေါ်မသွားဘူးလားအဲ့ဒါလို့တတိလေးရလို့သင်ကျင်တဲ့ပုံကိုပြီးအကျိုးကြည့်သွားတာကဒုက္ခလည်းမြင်သွားပြီးအနတ္တလည်းမြင်သွားပြီးအနိစ္စလည်းမြင်ပြီးဆိုတော့ခရီးကြီးပွင့်လာတာလက္ခဏာကြီး၃ပါးဟောဖို့ဆိုရင်တော့မမှန်ဘူးလားဒီလက္ခဏာကြီး၃ပါးမြင်သွားတာလည်းဘာသင်ကျင်လို့လက္ခဏာကြီး၃ပါးမြင်ရင်နိဗ္ဗာန်တိုင်ကိုခရီးမပတ်ဘူးလားအပေကိုကြည်ကြအကြောင်းမရှိအောင်အနိစ္စတစ်ချက်မြင်ရင်ကိုအပေလွတ်တယ်အဲ့တော့ဒီသွားမကြည့်လားကြည်လားအဲ့ဒီကျေးဇူးတွေရတာဘာသင်ကျင်လို့နောက်တစ်မျိုးကိုလည်းပြောလိုက်အောင်မေဘေဘေကျုံလဲစိတ်မာဆွဲကြောက်လဲမကြောက်ပြီဘေဘေကျုံလဲစိတ်မာဆွဲကြောက်လဲမကြောက်ပြီကိုခုမြောက်အကျိုးလေးရလိုက်တာကဘလောက်အဖိုးတန်လဲမေးရင်သေပေးလေကျုံလာလဲပဲထိတ်ချင်းနှံ့ချင်းကြောက်ချင်းမရှိတော့ဘူးမိမိမာတဲ့အန္တရာယ်တစ်ခုခုနဲ့ကျုံနေအဲ့လိုအန္တရာယ်နဲ့ကျုံလက်သေပုတ်သေဝါလောက်ကိုရောက်နိုင်တဲ့အနေအထားမျိုးကျုံတော့လဲပဲသူ့ရဲ့နှလုံးသားမှာကြောက်ချင်းနှံ့ချင်းမရှိတော့ပါထိတ်ချင်းပြခြင်းမရှိတော့ပါသူ့ရဲ့အားကိုးတဲ့ကုသိုလ်ကိုယ်သာနှလုံးသွင်းတဲ့အတွက်တရားမှာကြောက်သေးလားကဲကို့မှာကအဲ့ဒီလိုကံနေမရှိရင်လည်းပဲခန္ဓာကတတ်လို့သိမှာပဲတကယ်လို့ကို့မှာကဥပ္ပစီကကံရှိခဲ့ရင်လည်းပဲအကြောင်းအမျိုးတစ်ခုနဲ့မသိရဘူးလားအဲ့သူ့ကြောင့်သိရင်သိမသိရင်ခန္ဓာကြောင့်သိရမှာပဲအဲ့လိုသိခြင်းတရားကိုကောင်းစွာနှလုံးသွင်းတဲ့ပုဂ္ဂိုလ်ဘယ်လိုသိပြီးနဲ့ထိတ်ရှားလန့်ရှားကြုံကြုံကြောက်ချင်းလန့်ချင်းမရှိတဲ့အတွက်ကြောင့်မလို့သူ့ရဲ့တန်တမ်းမှာအသေးကောင်းလေးရမသွားဘူးလားအပယ်လေးပါးကမလွတ်ဘူးလားအဲ့ဒါပါသင်ခြင်းထားလို့အသေးကိုသင်ခြင်းတဲ့ပုဂ္ဂိုလ်ဒီအာကိုရာကုသိုလ်ကိုပဲအာကိုတော်တယ်သာသမီအာကိုပါမလားဥစ္စာပစ္စည်းအာကိုပါမလားဟုတ်ဒါဒီအလုံးကပြတ်တက်တဲ့အရာမို့လို့အာကိုကြကြောင်မရှိတဲ့အာကိုရမယ်တရားကကုသိုလ်သားနဲ့အာကိုရမှာဒါကိုသိတဲ့ပုဂ္ဂိုလ်တစ်ချိန်မှာတဲ့၅ပါးသီလလေးစောင့်ထင်းပြီးတော့ထင်းခွေသွားတယ်အဲ့ဒီထင်းခွေသွားတဲ့အခါမှာဒီအမျိုးကောင်းသားကထင်းခွေရင်းနဲ့လမ်းမှာထင်းတော်မရရှာပါဘူးစပယ်ကြီးမွေကြီးနဲ့တွေးပြီးတော့စပယ်ကြီးမွေကြီးကသူ့ကိုညှို့ပြီးတော့ပတ်ထားလိုက်တာမြူတော့မေဒါဆိုရင်မွေကမြူတော့သေးဖို့ပဲမရှိတော့ဘူးလားဒါမြင်သူသေးပြီးကြုံနေပြီကဲယနေ့တော်တင်ညနေအဲ့ဒီနေရာလေးကိုခဏဝင်လိုက်ပါခဏလေးဝင်ခိုင်းတာနော်အစ်စ်မဟုတ်ဘူးနော်ကြောက်မှာဆိုလို့လည်းသတိပေးရသေးတယ်အဲ့တော့ခဏလေးအဲ့နေရာကိုဝင်လိုက်ပါဝင်လိုက်တဲ့အခါကျတော့ကိုယ့်ကိုယ်စပယ်ကြီးမွေကခဏပတ်ထားပြီးမြူတော့မယ်မြူတော့မယ်ဒီချိန်ကမှသင်္ကိုယောက်ျားရဲ့လက်ထဲမှာကလည်းထက်လာသွားတော့ဓာတာပါတယ်အဲ့ဒီဓာတ်ပါတဲ့အတွက်ကြောင့်မလို့အခုချိန်ကမှမွေကငါ့ကိုအနံယူလို့ငါတည်သွားရင်ဩငါ့တက်ဆုံးရှုံးမှာပါလားဟောဒီအတက်မဆုံးရှုံးအောင်ငါ့မှာကာနိုင်တဲ့ထက်လာသွားတော့ဓာတ်ရှိတယ်အဲ့ဒီဓာတ်နဲ့ငါပိုင်းလိုက်ရင်ဒီမွေကိုနိုင်မယ်အဲ့လိုဆိုရင်ယနေ့တော်စင်များကကို့မှာအကူရဓာတ်တစ်ခုရှိတယ်ဟုတ်ပြီနော်ရန်သူမွေကလည်းကို့ကိုပတ်ထားပြီအဲ့ဒီလိုဆိုရင်မွေကြိုက်ပြီးအသက်ကိုဒီခံမလားမွေကိုကိုကအနံယူပြီးကိုယ့်အသက်ကိုကယ်မလားမွေကြိုက်ရပြီပြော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 လေအမှန်တိုင်းလေးနည်းနည်းတော့ပြောပါမွေကိုတတ်ပြီးတော့ကိုယ့်အသက်ကိုကယ်မလားဓမ္မမဟုတ်ရင်မွေကြိုက်ခံပြီးသေမလားရှိတော့မှမဖြစ်ခြင်းရတော့ဘူး
တကယ်တမ်းကျုံတဲ့အခါကျရင်လက်တွေ့အဖြေပေးတာပေါ့နော်အခုဟာကတော့ဖြေကျင်တဲ့လို့ဖြေရတယ်ကျုံလာတဲ့အခါမှာဖြေရှင်းနိုင်ဖို့အရေးကြီးတယ်မိမိတို့တွေအဲ့လိုမျိုးကျုံလာခဲ့မယ်ဆိုရင်အများစုလွတ်အောင်ယုံကျင်ယုံတယ်နီးဖြစ်တဲ့နီးနဲ့အနံ့ယူခြင်းယူမယ်ကိုယ့်အသက်တော့အပေခံမှာမဟုတ်ပါဘာဖြစ်လို့လဲမေးရင်အသေးမစင်ခြင်းလို့ပါရတော့အသေးကိုစင်ကျင်တဲ့ပုံကိုကြတော့ကို့မှာအာကိုတွေဘာစီလဲမေးရင်ကုသိုလ်တွေရှိတယ်စောင့်သိနေတဲ့သီလတွေမရှိဘူးလားအဲ့ဒီကုသိုလ်ကိုသာသူကအာကိုမှာအာကိုပုံလေးကိုကြည့်လိုက်ငါဒီဟောဒီချိန်ကမှာဟောဒီမျိုးကိုငါရှိတဲ့လက်ထက်ကဓာတ်နဲ့ပိုင်းရင်ငါနိုင်မေးသူမနိုင်လားနိုင်မလားငါဒီနိုင်မေးတဲ့ဒါပေမဲ့ငါဘယ်သူနိုင်လဲငါပြန်ဆန်းစစ်မေးသတိထားတာနော်ငါဒီတန်းနဲ့ဟောဒီမွေကိုပိုင်းလိုက်ရင်ငါနိုင်မယ်ငါ့ကိုဘယ်သူနိုင်မလဲလို့ပြန်ပြီးအကက်ခတ်လိုက်တော့မွေကသူ့ကိုနိုင်မှာမဟုတ်သူကလက်ဥထားတာကိုသူ့ကိုနိုင်မှာကပါဏာတိပါဒကံဘယ်သူတို့သီလသူမဆောင်ထိန်ဘူးလားသီလဆောင်ထိန်တဲ့အတွက်ပါဏာတိပါဒကံကငါ့ကိုနိုင်မယ်အဲ့လိုနိုင်သွားရင်အကျိုးရင်းအနေနဲ့ငါအဝိဇ္ဇိငရဲခံရမယ်အကျိုးကျွင်းအနေနဲ့ကအဲ့ဒီလိုနီးနေငါသည်ဘဝတိုင်းဘဝတိုင်းပြန်တက်ခံရမယ်အဲ့ဒါသည်သူ့ကိုဘသူကနိုင်သွားလို့ပါဏာတိပါဒကံပြောလိုက်ပါသူကတော့ဘသူကိုနိုင်မွေကိုနိုင်မယ်ယနေ့သတော်စင်များလည်းပဲကိုယ့်ရဲ့တန်တန်မှာမွေပတ်တာအသာထားလို့ခြင်ကရင်တော်မှဘေးမဲ့ဘေးမှလာတတ်မှလာဟောခုနကတော့မွေကြတော့မဲသူတို့ကကြိုက်ခံမယ်ရှင်းကြတော့အကြိုက်တော့မခံနိုင်ဘူးစဉ်းစားတော့အဲ့ဒါလေးကိုပြန်ကြည့်ချင်းအပြင်ကိုကသေပေးကြုံလာတဲ့အခါမှာကိုဩငါတို့ဒီတီကုသိုလ်ကိုလက်မလွတ်ဖဲနဲ့အသေးခံရဲသွားတာကစင်ကျင်တတ်မှာမွေမကြိုက်လေသေရမှာမွေကြိုက်လေဟောဒီခန္ဓာကိုယ်ကြီးထဲမှာနေ့စဉ်နေ့စဉ်မွေလေးကောင်ကြိုက်နေတယ်ဘယ်လိုပြောလိုက်စို့ပထဝီမွေကလည်းကြိုက်မယ်အာဘောမွေကလည်းကြိုက်မယ်တေဇောမွေကလည်းကြိုက်မယ်ဝါယောမွေကလည်းကြိုက်မယ်မွေဘဏကဓာတ်ကြီး၄ပါးဆိုတာမွေ၄កောင်အဲ့ဒီမွေ၄កောင်ကိုအကျယ်ချက်ရင်မွေ52កောင်တောင်ပွားလာမယ်ဒါကနောက်ထပ်ဟောရင်တစ်ရက်လောက်ကြာဦးမှာအဲ့ဒါကြောင့်မလို့မွေ၄ကိုယ်ခန္ဓာကိုယ်တည်းမကိမ့်လားကိမ့်လားအေးမွေကြိုက်လို့သိရမှာကပြင်ပမွေမကြိုက်လေခန္ဓာမွေကြိုက်ရင်ပင်ရရတာတဲ့အဲ့ဒါကြောင့်မလို့ကိုယ့်ကုသိုလ်ကိုအလွတ်မခံဘူးဆိုတော့ပါဏာတိပါဒကံတော်မှာသိမှာမလားသိပါဗျာအကုသိုလ်ဖြစ်ပါမလားသိပါဗျာမဖြစ်တော့ရုပ်မှာတဲ့အကုသိုလ်တွေကိုရှောင်မဲ့ဆိုတဲ့တိုင်မရှောင်ဘူးလားကုသိုလ်တွေမပြည့်ဘူးလားပြည့်သွားလားအဲ့ဒီပုဂ္ဂိုလ်ဒီသေပြီးကြုံတဲ့ကြောက်ချင်းလန့်ချင်းกินမသွားဘူးလားသိပါဗျာအကုတော့ယောဂါလေးတစ်ခုဖြစ်ရင်ကိုပဲဟဲ့နေ့မှာกินစားရှိတယ်လို့ပြောရင်ကိုပဲထိတ်လာကြောက်လာလန့်လာတဲ့သဘောမရှိဘူးလားကဲဟိုကသိရုံမပြသေးပါဘူးအကျိတ်ခဲလေးတခုကိုယ်ခန္ဓာကောင်ကပေါ်ပြီဆိုရင်ကိုပဲတန်တရားရှိပြီးတော့ဟင်းဒုက္ခပါပဲငါမှကိစ္စဖြစ်ရင်ဒုက္ခဒုက္ခမလန့်မလန့်လက်နေလားလန့်ပြတော်ပြသေးဘူးနော်ပြလို့များဟိုကတိတိကျကျပြောလိုက်ပြီဆိုရင်နေပြတော်ရှိသေးလားလူနာရှင်ကိုပြောရဲလားအဲ့ဒါတွေကဘာကြောင့်လဲပြီးတော့မှားနေကြတယ်ပြောလိုက်စမ်းပါတဲ့မင်းဘယ်နည်းပဲကြာတော့မယ်လို့ဆရာဝန်ပြောတဲ့အချိန်ပြောလိုက်အဲ့ဒီကြရင်ဩငါနေဖို့အချိန်မရှိသေးဘူးငါမှနေဖို့အချိန်မရှိတော့ဘူးဒါကြောင့်မလို့ငါမေ့ရောက်ခဲ့တဲ့အပိုင်းတွေကိုစူးစမ်းမယ်စူးစမ်းမယ်ဆိုတဲ့သေလူဖြစ်တဲ့ပုံကိုယ်ဒီစွာအပြင်းနဲ့အကုသိုလ်တွေကိုဖယ်ခွာပြီးကုသိုလ်တရားတွေရအောင်ကျွတ်ယူသွားမယ်ဆိုရင်အပြီးမကောင်းတာကောင်းအခုတော့တော်စင်များကအဲ့ဒီယောဂတွေကိုအဲ့လိုယောဂရှိပြီဆိုရင်ဆရာဝန်ကတိုးတိပြောတာကိုရင်ထဲမှာပဲကြိတ်မိတ်ပြီးတော့ခံစားပြီးတော့တူလောင်ထားမလားပြောမလားတူလောင်ထားကြမှာအခုပြောရမှာနော်ပြောလို့သူသိတယ်ဆိုစောသိလို့သိလို့စောသိတန်ဝေကရရင်တန်ဝေကရအောင်လည်းပြောပြမိမယ်ဆိုရင်ကျေးဇူးများလားမများလားအဲ့ဒါကအတိကောင်းသိနိုင်အောင်လို့ပန့်ပိုးပြီးတာပါအခုဆိုအကျိုးဘယ်နှမျိုးရသွားကိုမျိုးရသွားပြီးနောက်တစ်မျိုးကိုပြောဆိုရင်တော့ဣတ္တောယောက်ျားဣတ္တောယောက်ျားနိုးတော်လားနိုးတော်လားသိသွားညင်သာသည်သိသွားညင်သာသည်ဣတ္တောယောက်ျားဣတ္တောယောက်ျားနိုးတော်လားနိုးတော်လားသိသွားညင်သာသည်သိသွားညင်သာသည်အ
နောက်တစ်မျိုးရလိုက်တဲ့10ခုမြောက်အကျိုးကလည်းအဖို့ဘလောက်တန်လဲမေးရင်အိပ်ပျော်နေတဲ့ယောက်ျားနိုးလာရင်စွာအားပြည့်တဲ့အတွက်ကြီးကြီးရွှင်ရွှင်လန်းလန်းဆန်းဆန်းမရှိဘူးလားရှိပါပါဘုရားကြီးလန်းဆန်းတဲ့အတွင်လေးဟာအိပ်ပျော်လို့အားပြည့်သွားတဲ့အတွင်တော့အခုလေအသေးကိုဆင်ကျင်တဲ့ပုံကကုသိုလ်တွေထုံမွန်းထားတဲ့အတွက်ဝိပဿနာဉာဏ်ကလည်းသူ့တန်တန်ကိတ်နေတော့အမြင်မပြတ်အနိစ္စမြင်နေတော့သူ့ရဲ့တန်တန်ဖြစ်ပျက်တည်းရဲ့ဉာဏ်ကအာမကောင်လားအာမကောင်အကောင်ရဲ့အတွက်ကြောင့်မလို့အိတ်တော်ယောက်ျားနိုးတော်လားတော့ပဲတဲ့သိသွားတဲ့အခါမှာမျက်နာလေးကပြုံးနေတဲ့ကိုယ်ရည်သားလေးတွေကလည်းဝင်းကြည့်နေတယ်သိတယ်လို့မထင်ရအောင်အိတ်ပျော်နေတဲ့အသွင်မျိုးတွေမရှိဘူးလားအဲ့ဒါပါဆင်ကျင်ထားလို့အတိကလည်းအတိကမတိခင်မှာလည်းယောဂာတွေကနှိမ့်ဆက်လို့ပြင်းထန်ရင်လည်းပဲယောဂာကြီးမှုညင်းညူမရှိတတိမမေ့ချိန်နေသိပြန်မျက်လံကြောဆွဲမရှိပဲလေတေလဲမတင်သုံးရက်တွင်ဝယ်ပုတ်ချင်းကင်းသည်တည်ခြင်းဆင်ခြင်းခြင်းရဲ့အကျိုးကျေးဇူးများဘူးလားယောဂာအနာယောဂာတွေကိုယ်ကိုဘလောက်နှိမ့်ဆက်ပါသေးတဲ့ကိုယ်မှာကကုသိုလ်တရားတွေနဲ့ခန္ဓာဉာဏ်ဆိုင်ပြီးကျင့်နေလို့သေးကိုသင်ကျင်တဲ့ပုံကမှညီချင်းညူချင်းမရှိတော့ပါ။ကင်းစွာယောဂဖြစ်ရင်ရင်ထဲမှာသိပ်ပူလွန်အားရှိတယ်။အဲ့ဒီအပူဒဏ်တွေကိုလည်းပဲပတ်ဝန်းကျင်ကမသိအောင်ခန္ဓာမှာညံဆိုင်ပြီးဟောကိုယ်တာနာမဲ့စိတ်မနာဘူးကိုချမ်းသာစိတ်ချမ်းသာနဲ့ကိုယ့်ကိုယ်ကိုကယ်တင်သွားနိုင်တဲ့ပုံကရဲ့အပင်ပြင်းလေးဟာတဲ့ကုသိုလ်တရားတွေကိုထုံမွန်းထားတဲ့အပင်စင်ကျင်ခြင်းရဲ့ကြီးစုဟာကိုယ့်ကိုယ်ကိုငြိမ်းချမ်းအောင်လုပ်လို့မရဘူးလား။ဒါကြမလို့ယောဂဘလောက်ကြီးကြီးညီချင်းညူချင်းမရှိဘူးအဲ့ဒီပုဂ္ဂိုလ်သေးသာသေးသွားမယ်တတိလည်းမမေးတတိမမေးဘူးဆိုတော့ကုသိုလ်မေးဦးမလားမေးပါဗျာချိန်နည်းသိပြန်တဲ့ဘယ်ချိန်သိမယ်ဆိုတာကိုလည်းသိတဲ့အတွက်အာကုသိုလ်အနည်းငယ်လေးတော့လုပ်ပါမလားမလုပ်ပါဘူးဗျာဒါမင်းဒီပုဂ္ဂိုလ်အပင်မကောင်းလားကောင်းပါလားမကောင်းပါဘူးဗျာတတိမမေးချိန်နည်းသိပြန်မျက်လံကြောဆွဲမရှိပဲလေမျက်စိလေးလန်သွားတာအကြောတွေဆွဲတာလည်းလုံးဝမရှိဘူးတဲ့ငြိမ်းချမ်းလားငြိမ်းချမ်းလားတချို့တွေမြင်မျက်စိလန်သွားလိုက်တာတချို့တွေအကြောတွေဆွဲနေလိုက်တာအဲ့ဒါဘာဖြစ်လို့လဲပြီးတော့ဟောသူ့ရဲ့အာယုန်နမိတ်တွေမကောင်းလို့ဒါမှတ်ထားနော်သိရမှာကြောက်တဲ့ပုံကိုယ်တွေမျက်စိတွေလန်သွားပြီးအကြောတွေဆွဲနေပြီးဟောလက်တွေပါလေကြောက်ကန်နေပြီးအဲ့ဒါသိကြောက်ကြကောင်းသွားတယ်အခုကျတော့သိခြင်းတရားကိုသိခြင်းတဲ့ပုံကိုကုသိုလ်တွေထုံမွှန်းတာတဲ့အတွက်အသေးဘာမကောင်းဘူးလားမျက်လံကြောဆွဲမရှိပဲနဲ့သိလဲမတင်သုံးရက်တွင်ဝယ်သိရင်လည်းတောင်းရင်တင်ရင်မရှိတော့ဘူးတချို့အသေးမကောင်းတဲ့ပုဂ္ဂိုလ်ကဲချက်ချင်းသိချက်ချင်းတောင်းလို့နေတော့တောင်းတင်သွားတာသူကြတော့အခုချိန်ကမှသေလဲပဲတောင်းရင်းတင်းချင်းမရှိပါကိုလေးတွေကွေးလိုက်ဆန့်လိုက်ရသည်ပုတ်ချင်းနဲ့တုံးရဲ့အတွင်းမှာမရှိပါအဲ့ဒါဘာစင်ရင်ရဲ့အကျိုးသေခြင်းရဲ့ဘာအသေးကိုသင်ကျင်တဲ့ပုဂ္ဂိုလ်တွေပြန်ကြည့်လိုက်ကုသိုလ်ဆယ်ခုလည်းမရဘူးလားမရပါဘူးခင်ဗျာကုသိုလ်ဆယ်ခုလည်းရတယ်ရောက်လာတဲ့အကုသိုလ်တွေလည်းဘရော့မှမလုပ်တော့ပါဘုံသုံးပါးမှလည်းပျော်ခြင်းကင်းသွားပြီဖြစ်တဲ့အတွက်လွတ်မြောက်အောင်ကြိုးစားရင်နိဗ္ဗာန်မရဘူးလားဓာရင်ပဲလားဆိုတော့မဟုတ်ပါဘူးကိုယ်နဲ့အသက်လည်းဘရော့မှမငဲ့ကွက်တဲ့အတွက်ကိုယ်ကိုငဲ့ကွက်တွေ့တာတဲ့ကိလေသာတွေရှိသေးလားအဲ့ဒါလို့မရှိတဲ့ပုဂ္ဂိုလ်ဒီဥစ္စာပစ္စည်းတွေဘလောက်ညံ့မြောင်ညံ့မြောင်စုခြင်းသုံးခြင်းလေးကိုမရှိတော့တဲ့အတွက်လောဘတွေကရော့မသွားဘူးလားအဲ့ဒီပုဂ္ဂိုလ်ရဲ့တန်တမာဥစ္စာပစ္စည်းနဲ့ပတ်သက်လို့သကောင်တမိသားနဲ့ပတ်သက်လို့သကောင်ကိုကိုနဲ့ပတ်သက်လို့သကောင်တွွန်ချင်းတူချင်းမရှိတော့မစ္စရိယလည်းကင်းသွားပြီ။ဒါကြောင့်အပေလေးပါမတွတ်ဘူးလား။မှန်ပါဗျာ။အနိစ္စတင်ညာဆွဲတဲ့အတွက်ကြောင့်မလို့လဲဘာပျက်စီးပျက်စီးသူ့မှာထိတ်ချင်းလန့်ချင်းတုံလို့ချင်းမရှိတော့ပါ။စင်းရတဲ့ဒုက္ခဆုံးမရတဲ့အနတ္တတွေလည်းမြင်တဲ့အတွက်ကြောင့်မလို့အနိစ္စဒုက္ခအနတ္တလက္ခဏာတွေ၃ပါးပေါ်မှာဉာဏ်သက်ဝင်တဲ့ပုဂ္ဂိုလ်နိဗ္ဗာန်မရဘူးလား။မှန်ပါဗျာ။အမြတ်ဆုံးကြီးပဲနော်။ကျေးဇူးအမတန်များတယ်။သေဘေးကြုံလဲထိတ်ချင်းလန့်ချင်းမရှိတော့ပါ။ကြောက်ချင်းလန့်ချင်းရှိသေးလား?မရှိပါဘူးဗျာ။အဲ့ဒီပုဂ္ဂိုလ်အသေးကောင်းမကောင်း?မကောင်းပါဘူးဗျာ။ဒါကစင်မျိုးသောအကျိုးနော်။မကောင်းပါဘူး။အဲ့ဒီစင်မျိုးသောအကျိုးကသေခြင်းကိုစင်ကျင်လို့ရတဲ့အကျိုးဆက်တစ်ခုမြောက်ကိုပြောလိုက်မယ်ဆိုရင်ဒီလောက်ကုသိုလ်တွေထုံမွန်ပြီးအကုသိုလ်တွေမရှိတော့မှတော့နောက်ကနေကြက်ကလောက်ရေးတဲ့လူအုပ်ကြီးနဲ့အပေလေးပါတွန့်ချကြမလား?မရှိပါဘူးဗျာ။ဘာမရှိတော့လို့အားကုသိုလ်တွေမရှိတော့လို့ကုသိုလ်ကုသိုလ်တွေကမအားကောင်းလားအားကောင်းလားအဲ့ဒီပုဂ္ဂိုလ်အပေကိုဘုရားမမကြတော့ဘူးအသေးကိုသင်ကျင်တဲ့ပုဂ္ဂိုလ်အားရကြမကောင်းဘူးလားအဲ့အပေကိုမကြတဲ့အတွက်ကြောင့်မို့ဆက်တစ်ခုမြောက်အကျိုးကအားရပွဲပြောလိုက်တာကလူပြည်နိုင်ရွာမြင့်မြတ်ရာမြင့်မြတ်ရာ
ယောမတိခြားသည်ယောမတိခြားသည်လူပြည်၌ယွာလူပြည်၌ယွာမြင့်မြတ်ရာမြင့်မြတ်ရာယောမတိခြားသည်ယောမတိခြားသည်လူပြည်၌ယွာလူပြည်၌ယွာမြင့်မြတ်ရာမြင့်မြတ်ရာယောမတိခြားသည်ယောမတိခြားအကုသိုလ်တွေခင်းပြီးတော့အားရစရာကောင်းလောက်အောင်ကိုကုသိုလ်ကုသိုလ်တရားတွေနဲ့လွတ်မြောက်ရေးတရားတွေသာကိုယ့်ရဲ့နှလုံးသားမှာအားကောင်းစွာကိန်းနေတဲ့စီခြင်းကိုသင်ကျင်တဲ့သူတော်ကောင်းရဲ့စံတန်မှာကြည်လိုက်တဲ့အပေဘရောမှာမကြလို့အပေတကပိတ်မှတော့လူပြည်နှက်ပြီးကြက်တလောက်စုံကြီးစံကျင်နဲ့ဆန်လိုက်အောင်အားရအောင်ဆန်လိုက်အောင်နော်အဲ့လိုစံပြီးရင်ဘယ်ဘုပဲတက်စရာရှိလဲမရင်ညင်းတဲ့နေညက်တဲ့ညက်တဲ့နိဗ္ဗာန်ပဲတက်တော့မှာဒါကြောင့်မလို့အဖို့မတန်ဘူးလားအဲ့ဒါသာသင်ခြင်းပါအေးပါဗျာဒါကြောင့်အတုဝမေဇီဝိတံဆိုအတုဝမေဇီဝိတံငါဤသက်သည်မမြဲပါတကားတုဝမေမရဏံငါဤသိခြင်းသည်မြဲပါတကားအဝတ္တမယံပရိတပ္ပမေဝငါသည်မချွတ်ဧကံအမှန်အဖျင်းသိရမှာပါတကားမရဏံပရိယောတနံမေဇီဝိတံငါဤသက်သည်ငါဤအသက်သည်သိခြင်းသာလျှင်အဆုံးရှိခြင်းတကားဒါလေးကိုမမေ့နဲ့နော်အဲ့ဒါလေးကိုစင်ကျင်ပြီးတဲ့အချိန်ကြရင်မိမိတို့ရဲ့သံတမန်ဩနေ့စဉ်နေ့စဉ်ငါတဲ့ရွယ်သူတွေလည်းသိကုန်ကြပြီးငါနဲ့ရှိတဲ့ပုဂ္ဂိုလ်လည်းသိကုန်ကြပြီးငါအောင်ငယ်တဲ့ပုဂ္ဂိုလ်တွေလည်းသိကုန်ကြပြီးငါလည်းပဲအသေးခန္ဓာရတဲ့အတွက်မနေရသွားရင်လည်းသိရမှာပါလားစားရင်လည်းသိရမှာပါလားတောက်ရင်လည်းသိရမှာပါလားပိတ်ရင်လည်းသိရမှာပါလားအချိန်မီသိနေတာဖြစ်တဲ့အတွက်ကြောင့်မလို့ငါဒီတဲ့လုတ်ပင်လုတ်ထိုက်တာတွေကိုမြင်မြန်ဆန်လုတ်မယ်ဆိုတော့အာကုသို့လုတ်မှာလားကုသို့လုတ်မှာလားအဲအဲ့တော့အာကုသို့တွေတဖြည်းဖြည်းဝေးမသွားဘူးလားအာအာကုသို့တွေဝေးရင်ကုသို့တွေထုံမွန်းထားတဲ့အတွက်ကြောင့်မလို့သေဆိုတဲ့စကားသည်ကျက်တည်မင်္ဂလာရှိမရှိကိုယ်တော်တွေတိုးတဲ့အတွက်လည်းမင်္ဂလာကျက်တည်ရည်ပြည့်မပြည့်ရှိပါဘူးခင်ဗျာ။အေးမင်္ဂလာရှိအောင်နေပြီးအတေကုံမေ့တဲ့ပုဂ္ဂိုလ်ကိုယ်တော်ကမေ့ပါလားလို့ကောင်းစွာသဘောပေါက်ပြီးတော့အမြင့်မပြတ်ဆင်ញင်ကြပါလို့တိုက်တွန်းရင်းပဲအချိန်အတော်ကျော်သွားပြီဖြစ်တဲ့အတွက်တရားဘုကိုဆုံးသက်ပါမယ်။ဗောရိယပစ္စယောဒွေတံသောပုံညမင်္ဂလံပုံညဘာကံတုလပံတုပမောတံတုသရေဝကာနာမြင့်မြတ်သာကြီးပါရမီကျူးစွာတို့သည်ဣဒံပုံညမင်္ဂလံဘုရားဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပွားများခြင်းကြံပမံကျုပ်ကိုအာတို့ရသည်ဘုသောပုံညမင်္ဂလာ၏ဖို့ပါကနေတာရတော်လီတတိဝကာကဗ္ဗမန္တိတမယဝိနည်းမစွာတတဝံမင်္ဂလာတို့သည်တုလပံတုရှင်လန်းခြင်းမြေဝါဗံမုံစီတွေ့တကယ်သို့ပိချင်းဝေးစိတ်မှထုံလျေအိဋ္ဌာယောတွေ့ထုလုံးမှုခြင်းတို့ကိုပိုင်နိုင်ကြပါစေကုန်သတည်းတုလဒာကိုစီကိုစီတို့ညီလက်အလုံးမြတ်ကုန်ပြည့်၍ပမောတန်တုကိုစိတ်နှပြလွေစမ်းနဲ့ဖြေကားခြင်းမနကြပါမတိဝါပမောတန်တုလူပြေဓမ္မကာဏပြီမှာဆက်သွဲလျက်ထန်တယ်ဓမ္မဆင့်တော်ဖြတ်တဲ့ကဘာတော်တတအောင်လျက်လန်းတော့ပြင်လင်ဝမြဝန္တပနာစုကာကပြုလျက်တာကျုတံအောင်နမိတ်ဖြင့်အောင်ပိတ်သိသွန်နိုင်ကြပါစေကုန်တည်းမိမိတို့ရဲ့ဇဏိတာစူးစမ်းရှင်းတံပေါ်များအထုတ်ခဲ့တဲ့လောကုတ္တရာတရား၉ပါးလျော်တဲ့အစဉ်မြတ်ပင်နဲ့ယန္နာ၃ပါးမြတ်ဆုံးထားပြီးတော့အလေးနဲ့ပူဇော်ကြမှာဖြစ်ပါတယ်။ပြမမှတန်းလာကြတဲ့ပြိတ္တတွေလည်းပဲမိမိတို့ရဲ့တန်တန်မှာဘာဝနာကုသိုလ်လေးတွေကိုအမြဲမပြတ်နှလုံးသွင်းဆင်ခြင်လာရင်ဟောဒီယုံနာဓမ္မတွေရဲ့စက္ကမလတပွဲပွဲပြည့်နေတဲ့ကိုယ်အသေးလေးတွေကိုကိုယ်ပုံမှန်မြင်လာရရင်နောင်ရင်ဆိုင်ရမယ်တဘောတခါတေးရမယ်အတေးကြီးကိုမမှုတော့ပါဘူးရင်ဆိုင်ရဲတဲ့တေးရဲသွားတဲ့အနေထားကိုမလွဲမသွေရမှာဖြစ်တဲ့အကြောင်းမလို့အဖို့တန်လာတဲ့တေးချင်းအကြောင်းကိုမပြတ်မလတ်ဆင်ခြင်နိုင်ဖို့ကဘာဝနာရဲ့တတိတာလင်းစွာကြည့်လို့ဒီဘာဝနာကုသိုလ်ကိုလည်းပဲကုသန္တတည်သွားရအောင်ဒ
ိမာယဓမ္မနုလို့တန်ပြီးတိုင်းတန်ပြီးတိုင်းဒီမှာပေါ်လာတဲ့အတန်လေးတွေရဲ့ပျောက်သွားပြက်သွားမမြဲပုံတွေကိုကလိုက်ဆိုလို့အတန်လေးတွေကလည်းပေါ်ပြောင်လေးတွေရဲ့မမြဲပုံတွေနှုတ်ခမ်းသားလေးတွေရဲ့အပိတ်ဖွင့်ထိတွေ့လေးတွေမှာလည်းပဲရုပ်တရားလေးတွေရဲ့မမြဲပုံအစားထိုးပုံလေးတွေအပေါ်မှာလည်းအတိကတ်လို့လက်ဝါးလေးတွေပူးတွေ့တဲ့နေရာမှာလည်းပုံတွေ့တဲ့သဘောလေးတွေရဲ့မမြဲပုံအစားထိုးပုံလက်ထည်လေးတွေရဲ့သွေးကုန်လူလေးတွေရဲ့မမြဲပုံအစားထိုးပုံလေးတွေရဲ့ပျောက်ပြက်နေတဲ့တကူလုံးတကောင်လုံးမမိုးရတဲ့နေတဲ့ပြည့်စည်နေတဲ့ဆင်းရဲတဲ့ဒုက္ခကိုလိုကိုကြောင့်ပါတဲ့အဆုံးမရတဲ့အနတ္တလက္ခဏာကြီး၃ပါးပေါ်မှာအမြင်ရှင်းပြီးတော့မှအတိလေးတွေကိန်းနေတဲ့ကိုယ်တန်တံမှာတည်လာတဲ့အဖြစ်မြတ်နဲ့ရတနာ၃ပါးအမြတ်ဆုံးထားပြီးပူဇော်ကြပါမယ်။ဣမာယဣမာယဓမ္မနုဓမ္မပฏิပတ္တိယံဓမ္မပฏิပတ္တိယံဗုဒ္ဓံပူဇိမိဗုဒ္ဓံပူဇိမိဣမာယဣမာယဓမ္မနုဓမ္မနုဓမ္မပฏิပတ္တိယံธัมมังปูเสมิธัมมังปูเสมิอิมายะอิมายะธัมมานุธัมมานุธัมมปฏิปัตติยะธัมมปฏิปัตติยะสังฆังปูเสมิสังฆังปูเสมิอิมายะอิมายะธัมมานุธัมมานุธัมมปฏิปัตติยะธัมมปฏิปัตติยะนะกุฏฐราเตยะนะกุฏฐราเตยะโอบาอาโอบาอะเลยอผิดตออะเลยอผิดตอเยติญญะปฏิภาณภิญเยติญญะปฏิภาณภิญพุทธังโอบาญัสวะพะยาโกโอบาญัสวะพะยาโกปูเสมิปูเสมิปุโซบาอิสินพะยาปูเสมิอิมายะธัมมานุธัมมานุธัมมปฏิปัตติยาธัมมปฏิปัตติยานกุฏฐราเตยานกุฏฐราเตยาโอภาอาโอภาอะเลยอผิดตอเตยาเตยาเยติญญะปฏิปัตติภิญเยติญญะปฏิปัตติธัมมังธัมมังเตยารอเมียโกเตยารอเมียโกปูเสมิปูเสมิปุโซบายရှင်ဘုရားဣမာယဣမာယဓမ္မနုဓမ္မပฏิပတ္တိယဓမ္မပฏิပတ္တိယသဗ္ဗုဒ္ဓရာတရားသဗ္ဗုဒ္ဓရာတရားဘုရားအလျောဖြစ်သောဘုရားဖြစ်သောယေခြင်းမြပฏิပတ်ဖြင့်သံဃာသံဃာတော်ပေါင်းကိုပူဇေမိပူဇော်ပါ၏ရှင်ဘုရားရဏသုံးပါးမြတ်ဆုံးထားပြီးတော့အလေးနဲ့ပူဇော်ပြီးတဲ့နောက်မှာမိမိတို့တွေကိုစွန့်နိုင်တဲ့တက်ကနေပြီးတော့ပူဇံခဲ့ကြတဲ့ဒါနကုသိုလ်တွေအာယုံစွမ်းလူရှင်နေနေစွမ်းလူရှင်နေအာယုံချုပ်ဝဲလူရှင်နေနေချုပ်ဝဲလူနေနေကြော်ရည်လူရှင်နေဘုညာဓမ္မကျောင်းတိုင်မှာလည်းပဲရက်ရက်စကန်နေဖွင့်တဲ့အခါမှာစကန်ဝဲမှာသုံးပြုနေအောင်ဆိုပြီးတော့စွန့်စံစံလူခဲ့တဲ့လူရှင်နေဘဝကမ္မဓမ္မပုစာလူခဲ့တဲ့လူရှင်နေကောင်းမှုရှင်အတိတိကမိမိတို့ပြုတဲ့ကောင်းမှုကုသိုလ်တွေဝေယဝဆတ်တနေတဲ့ပုဂ္ဂိုလ်ဝေယဝဆတ်တန်ဖိုးခဲ့တဲ့ကုသိုလ်တွေဒီကုသိုလ်အလုံးကိုပြုကြတဲ့ဒါနမျိုးစေ၊သီလမျိုးစေအေးဒါတွေမကသေးဘဲနဲ့အခုခန္ဓာဉာဏ်စိုက်ပြီးတော့ပွားများကျင့်ကြံလိုက်ရတဲ့သမထဝိပဿနာဘာဝနာကုသိုလ်အာယုန်တစ်ပါးစိတ်မသွားပဲနဲ့ယနာ၃ပါးအလေးပြချပြီးယူတည်နေတဲ့အပ္ပဆန္ဒကုသိုလ်ဝိညာဝိသကုသိုလ်အမြဝိမပဋိဒါနကုသိုလ်တာရုခေါ်လိုက်တဲ့ပဋ္ဌာန်မရဏကုသိုလ်နာကြခဲ့တဲ့ဓမ္မတဝနာကုသိုလ်ဟောကြားနေဓမ္မဒေသနာကုသိုလ်ယူစဉ်နဲ့အယူမှန်တဲ့ဒိဋ္ဌိစုကမ္မကုသိုလ်ဒီကုသိုလ်ကမ္မပဋ္ဌာန်းတရား၁၀ပါးဟာအလုံးရဲ့တန်တမာတည်နေလို့ကုသိုလ်တွေနဲ့ထုံမွန်းထားတဲ့မိမိတို့အလုံးကိုပြည့်ဝတဲ့အမြတ်တွေအတွေ့တာဓုခေါ်ကြလို့တော့ကဝင်းကျင်မှာအလူရည်နဲ့စောင့်ဆိုင်နေကြတာအများကြီးရှိနေတော့အဲ့ဒီပုံပုံတွေထဲမှာကိုယ်နဲ့သန္တာတစ်ချက်လုံးကမတော်ဘူးဒီနည်းဒီမရှိစဉ်းမျိုးထဆက်ကလည်းမချင်းလို့တဲ့ပုံပုံတွေကိုယ့်ရဲ့စဉ်းမျိုးထခြင်းတွေကသုံးစရာပုံပုံတွေဒီတောင်းဝင်တဲ့ပုံပုံတွေဆိုတာလည်းဆက်ရှိကြနေတော့အဲ့ဒီပုံပုံလေးကိုငဲ့ညာပြီးတော့မှပေါင်းစုပြီးတော့က
ကိုယ့်ရဲ့ကုသိုလ်စွမ်းအားတွေကိုအမြတ်တမ်းပြည့်ဝလိုက်ကြရအောင်ဤယနေ့ဖို့၌အတဏုတ္တသုသုပြုလောဘထဝသောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်သတ်စီသောထူထူသောကုသိုလ်တို့ဤသတ်ဖို့ပါကကိုရှိရှိဘဝယခုဘဝသောစัจ जा ကုန်သောအမိအဖအဖိုးအဖွာဆရာသမားအစထား၍အလုံးသောပုဂ္ဂိုလ်ကောင်းတို့အားအမြပြေဝေပါကုန်၏အမြပြေဝေပါကုန်၏အမြပြေဝေပါကုန်၏အမြရာကြ၍အမြရာကြ၍ကိုစိတ်နှဖျားဆင်းမာကြသည်ချမ်းသာကြသည်ဝန္တာကြသည်ဖြစ်ကြပါစေကုန်သောအာလောကြာကြာသမျာအမျာအမျာအမျာယူတော်ကြုံနဲ့ဆုံးခဲ့ကြတဲ့အပိုင်းဒီမှာအခုမှကြုံရဆုံးရတာမဟုတ်ကြပါဘူးတန္တရာတစ်လျှောက်လုံးမှကိုပဲကြုံခဲ့ဆုံးခဲ့တွေ့ခဲ့ကြတာဟာလည်းမရင်မတွက်နိုင်အောင်ဘဝကြီးဟာအနိကမှာပဲဆုံးခဲ့ကြတယ်အဲလိုအနိကဆုံးခဲ့ကြလို့လည်းပဲအလုံးဟာရှင်မျိုးသားချင်းနေအတိတ်ရှိကြခဲ့တဲ့တန္တရာလည်းတော်ဆက်ခဲ့ရခုဘဝလည်းတော်ဆက်နေကြအဲ့ဒီစေမျိုးသားချင်းတော်ဆက်ခဲ့ကြတဲ့အားလုံးသောသရစင်ဒီနဲ့အခုဟောပြတဲ့ပုဂ္ဂိုလ်ကြုံရတဲ့နေရာမှာလဲတဝုကတရားတွေနဲ့ကျေးဇူးပြုတယ်ကျန်တဲ့ပုဂ္ဂိုလ်တွေကတရားတွေကိုနားကြားရင်းနဲ့ကိုယ်တန်တဲ့အပညာတွေကိုအောင်လို့ဆောင်လျှောက်ကြတော့အခုလိုတွေ့ကြကြုံရဆုံရတယ်ဆိုတာအထူးမင်္ဂလာရှိတယ်လို့လည်းဆိုရမှာပါဘယ်လိုမင်္ဂလာရှိပြီးဆုံပြီးတဲ့အခါမှာခွဲခွာကြရတဲ့အပိုင်းတွေမှာလဲပြပြီးရင်တော့ကိုယ်နဲ့အကြောင်းရှိကြဆုံကြတယ်အကြောင်းကုန်သွားပြီဆိုရင်မခွဲခင်လည်းမရဘူးခွဲကြရမှာရှိပဲတန်တရာမှာလည်းဒီနေ့တိုင်းခွဲခဲ့ကြရတယ်အခုပြဿနာမှာလည်းပဲအကြောင်းလာပြီးတော့ရက်ရက်ဆုံရတယ်အကြောင်းကုန်ရင်တော့ခွဲကြရတာပဲအဲ့လိုခွဲကြရတဲ့အခါမှာမခွဲခွာခင်တဝုနဲ့တဝုတယောက်နဲ့တယောက်တင်ရှိခဲ့တဲ့အပြစ်ကြွေးတွေကိုတောင်းမှန်ဝင်ချကတော့နိုင်မယ်ဆိုရင်ဒီဖြစ်တည်အလုံးကြေတော့သွားပြီအဲ့ဒီကြရင်ခုမှကသံသရာအဖြစ်ကျွေးတွေလည်းမရှိတော့ဘူးပစ္စုပန်မှာလည်းပဲအဖြစ်ကျွေးတွေကင်းတော့သွားပြီအဲ့ဒါကြောင့်မလို့အခုလိုစုံစိုက်စုံစည်းခိုက်လေးမှာတုံးနဲ့တူအဖြစ်တွေမတင်ရှိအောင်လို့ဟောပြီးတဲ့ဆရာသမားတွေကကိုနဲ့အတူတူရှေ့မှာတရားအထုတ်ပြီးတော့အတူနေလိုက်ရတဲ့အချိန်ခါမှာတင်ရှိခဲ့တဲ့အပြစ်တွေဆိုတာရှိကောင်းရှိမယ်ဒီတောင်းတဲ့မှာတင်းတုံးတဲ့ဆရာတော်ဘုရားလည်းပဲမိမိတို့အနေနဲ့တွေ့ကြကြုံကြဆုံကြတဲ့အခါမှာအပြစ်ဆိုတာကယူမိကောင်းယူမိသွားနိုင်တယ်အဲ့ဒီကာယကံဝတိကံမနောကံအပြစ်တွေကိုအလုံးချေပြောက်သွားအောင်လို့ယနေ့ညတောင်းပန်ဝင်ချကတော့ကျွေးကိုတင်ပေးမယ်ယဟန်တော်လေးနဲ့ယဟန်တော်လေးနဲ့ကိုရင်ကြီးကပြိတ္တပဲမှာလှည့်ပြီးတော့ပြန်တော့ထိုင်လိုက်ပါ။ဟုတ်ပဲကိုရှိပြီးပြန်တော့ထိုင်ပြီးတော့
ကိုရင်ကြည်ရောကိုရင်ကြည်ရောဟိုဘက်ကိုလှည့်လိုက်မိမိတို့နဲ့ဒုတရားတွေကိုအထုတ်တယ်ဒုတခန်းနဲ့နေကြတဲ့အခါကျတော့တခါကြီးတွေအနေနဲ့လည်းပဲပြောမဆိုမပြုမဆိုတာရှိကောင်းရှိနိုင်တယ်ဒါကြောင့်မလို့တပါးသေးအပြစ်ကျွေးတွေကိုကင်းပြောက်သွားအောင်သံဃာမှာလည်းပဲတင်ရှိခဲ့တဲ့အပြစ်ကျွေးတွေမတင်ပြန်အောင်လို့အလုံးတိုင်ပြီးတဲ့အတိုင်းလေးကိုလိုက်ဆိုလိုက်ပါအရှင်ဘုရားတတိတော်တို့သည်တန်ត្រာတချောင်း၌၎င်းယခုပစ္စုပန်ဘဝ၌၎င်းအရှင်ဘုရားတို့အပေါ်၌ကာယကံမှုအပြည့်ကြီးဖြင့်ငယ်ဝစီကံမှုအပြည့်ကြီးဖြင့်ငယ်မနောကံမှုအပြည့်ကြီးအပြည့်ငယ်အသွဲသွဲအဝဝတို့ကိုမတိလို့တွေဝေလို့မေယောကဲလို့ပြမမိခဲ့သည်ရှိခဲ့ပါတော့တတိတော်တို့အားသနာတော်အားဖြင့်သီခံတော်မူကြပါဘုရားခွင့်လွတ်တော်မူကြပါဘုရားကြည်အေးတော်မူကြပါဘုရားအရှင်ဘုရားတို့အပေါ်၌လဲတတိတော်တို့ကသီခံပါ၏ခွင့်လွတ်ပါ၏ကြည်အေးပါ၏အရှင်ဘုရားဘယ်တက္ကရာမှာကောင်းကလည်းပဲသီခံခွင့်လွတ်ကြည်တလို့အလုံးတော်တော်ရှင်များရဲ့သံဃာတစ်ယောက်မှာတော့ပြစ္ဆုတ်ပံဘဝမှာတော့မတိတွေ့ဝေလို့ကာယကံဝစီကံမနောကံနဲ့ပြမခဲ့တဲ့အပြစ်ကျွေးတွေရှိခဲ့မယ်ဆိုရင်အာလုံးသောယဟန်တော်တွေကလည်းပဲတရားတော်မတွေအပေါ်မှာသီခံပါတယ်ခွင့်လွတ်ပါတယ်ကြေးပါတယ်အခုသီခံခွင့်လွတ်ကြေးတဲ့အချိန်ကစပြီးတော့တရားတော်မတွေနဲ့ဟောဒီယဟန်တော်တွေအပြည့်ကျွေးတည်မြုံမြမရှိတော့တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့တန်တန်မှာအပြည့်ကင်းစင်သွားပြီဒီကင်းစင်တဲ့အချိန်ကစပြီးကိုလိုလားပတ်စင်အပ်တဲ့နိဗ္ဗာန်အောင်တရားကောင်းတွေကိုချင်းချင်းမှမှချင်းချင်းတာတာနဲ့မိသားစုပြည့်ပြည့်စုံစုံတက်ဆုံးတိုင်တို့ရာတန်တန်ကိုလည်းပဲလူရင်ဆန္ဒမှန်သမျှပြီးပြည့်စုံချမ်းသာသာသနာအကျိုးတွေကိုပြုနိုင်ပြီးတော့ဒီဘဝဒီခန္ဓာမဆုံးမီမှာပဲသူတော်ကောင်းအတိတရားတွေကိုလင်းမြတ်စွာကင်းပြီးအမြတ်ဆုံးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြတဲ့သူတော်စင်သူတော်ကောင်းတွေဖြစ်ကြပါစေ။